1383 ခုသတင်းကြိုလာပြည့်အဘိဓမ္မာခါတော်နေ့မှာပေကူမြို့ချမ်းမြေနယ်အကြောင်းတိုင်းအတွင်း၌သတင်းကြိုလာဇန်း12ရက်မှလာပြည့်နေ့မနေ့7နာရီခန့်အောင်ကိုရုပ်ဘဘူဇော်အပ်တဲ့အတန်မစဲမဟာပဋ္ဌာန်းချမ်းမြေရုပ်ဘဘူဇော်ပွဲမှာပဌာနဗန္ဓကသံဃာတော်များနဲ့ကျောင်းတိုက်အတွင်းသတင်းသုံးတော်မူကြကုန်သောသံဃာတော်ရှင်ကောင်းတို့ဤသီလဂုဏ်၊သမာဓိဂုဏ်၊ပညာဂုဏ်တို့ကိုအာရုံပြု၍ပခိုးမြို့မြို့မှကျောင်းလန်းညံဓမ္မကြီးတော်ညိုမိသားစုတို့နဲ့တကောအလုံးသောအလှရှင်သီးသီးတို့ဆက်ကလှူဒါန်းအပ်သည့်ပဋ္ဌာန်းဆန်းရေစဲချပွဲနဲ့တကောဗုဒ္ဓမြတ်စွာသာသနာတော်ကြီးနှင့်ငါတောင်အရှိခန့်တိတံပါစေခြင်းကျိုးငါကြီးမှန်းလို့နှစ်ဖက်သောမိဘများမှုထားမကိုးမျိုးတွဲပဲ့မျိုးနဲ့တရားသူကြီးတက်ဥမောင်မောင်အေတော်ခင်ထေးကြီးသာမောင်မြတ်ကိုနိုင်သမီးမတ်သက်စုချေနဲ့မြေမောင်ညာဖုံးမြင့်ခေါ်မောင်ရှိဖြိုးမိသားစုတို့ကဘုန်းကြီးတို့ကျမ်းစာများထုတ်ဝေတဲ့အခါမှာအသုံးပြုရအတွက်လက်တော့ကွန်ပျူတာတစ်လုံးကိုဒီနေ့ရေးစဲချတဲ့ရေးစဲချဓမ္မသဘင်ဝဲဟောကြားတော်မူအပ်သောဘုရားအလောင်းတော်ဤနေမိဇတ်တော်တတ္တယဘိုင်းဘယ်သူဒီဘယ်သွားကြမှာလဲလို့အမိပေးထားတဲ့တရားတော်ဒီနေ့ဟောကြားမဲ့တရားကောင်းစဉ်ကဘယ်သူဒီဘယ်သွားကြမှာလဲတဲ့ဗတ္တရားတဲ့လေဘသူတွေပဲသွားကြမှာလဲလို့အမိပေးထားတဲ့နေမိဇတ်တော်တတ္တယပိုင်းကိုမောကြသိမိမနာကြသိမိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်6ပါးသခင်တမ်းပင်ညုဘုရားရှင်ကိုတော်မြတ်ကြီးကိုရောသေးစွာလောက်ရှင်မောရှိခိုး၍ဓမ္မသဘင်စတင်ဖွင့်ကြရအောင်အလုံးမရိတ်တံပေါင်းတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့အကုန်လေးကိုအာယုံပြုနေပါ။ဘုရင်ကဓမ္မသနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားရှင်ကျိုးကိုရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်။ဥရေတိဒါနေလောကင်ညုသန္တိမာဓမ္မတိရကုဘဘတေတိမေသံတုဓမ္မရံတိဟိဓာတုစုဓာနိဣဒာနိဖယာတိဝသောယရဏသံယုံကြောင်းတရပံကုန်တော်ဖြာဖြာသံစုံတင်း၍စွမ်းကုန်ပွင့်မြေယခုကာကာလဓမ္မယ၌ဓမ္မတိရကုရေမြအယောင်းနေလယောင်းတွင်တွင်လယောင်းတို့ထက်ကရေကရာမကအောင်ဝင်းကြည်ပ၍အလင်းတိတလာဖြားများပွားနိုင်သဖြင့်ကဘာတလွားမှယရဏတရားသည်ဟူသောအယောင်းဝါလည်းရှိတော်မူပါပေထသောလောကိညုလူအကြောင်းတွေနတ်အကြောင်းတွေမြမအကြောင်းတွေနဲ့ကဘာအကြောင်းတွေရှိရှိသမျှမိမိရာရာအထက်မှခြင်းမြခြင်းဗရမြလက်တင်ထားတဲ့သို့ပိုက်သာဝေဗံသဗ္ဗိညုတာရှင်ညာတော်ဖြင့်ဧကံသိမြင်တော်မူပါဘေထသောသန္တိမာတကယ်ပါလုံးဝါသာဆုံးထိန်ဆုံးဖြစ်၍စိတ်တလုံးမြတော်တာလို့ခန္ဓာမပေါ်လာလည်းရင်တမျောကမန္တိလက်ရသည်စံဝေပွင့်ပုံတွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဥရေတိအမိုက်ကိုပဲခွာရှောင်းအမောင်းကိုပြန်ခွင်း၍အလင်းတတကြီးကြီးနဲ့ဟောရီတောင်းတိန်စီမများရောင်ဤတဖိန်ဖိန်နဲ့တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီစံဒီမာလေးကြောင့်လက်ရရေလေးရကိုမြန်တော်မူတိတကူမြန်နန်းနယ်လာဆံရရနာဖြစ်တော်မူပါပေသောဘုရားရှင်ကိုယ်တော်မြတ်ကြီးဖေယတော်တွင်ဘုအပြင်ဘုအစင်ဘုကားအဘုကတ်ကြတဲ့ပင်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေချုပ်ငြိအောင်
ယုတ်သိမ့်အင်းများစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိရှိသောပါရမီတပညိတာသော၍မြတ်သောဘောဝါဒနာခိုင်ညသဖြင့်ဓမ္မရာအတိုင်းကြောင်းမှန်စွာနေကြကုန်သောဣမေဇံတုရှေဘဝဇယိုင်တို့ကြောင့်အေးအများဘုရားကြိုက်၍နေကြကုန်သောသောသောများစွာတတဝါအနန္တမန္တမြတို့ကိုဓမ္မရံသည်ဟိဂုံတော်ညွန့်၆စုံជីဘုံတော်၆ခန်းတရားတော်ဒီဟုသောမြတ်ရောင်ကြီးပန်းတော်ဖြင့်ဘာဝတိတိပါရမီဒိဋ္ဌံမချောခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နာအမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ရောင်ဝေစံတကြီးကြီးတလီလီပပဝင်း၍ချောလင်းတော်မူလဲပါကဗာမောင်မတိမြရောင်ကြီးညုံဘုဒ္ဓဖြင့်အထူးကျက်တရေမဆုံးနိုင်သည်ရွှေဖုံးခိုင်ကိုရောမြတ်ကြီးဖယဆိုလိုက်ပါဗုဒ္ဓမြတ်စွာဘုရားမြတ်စွာသာသနာသာသနာရောဝနေသို့လင်းပါစေရောဝနေသို့လင်းပါစေတို့ကြောင့်တိုင်းမှာတို့ကြောင့်တိုင်းမှာသာသနာသာသနာရောဝနေသို့လင်းပါစေတေယျာတေယျာတို့မာတာဝန်ရှိပါစေတို့မာတာဝန်ရှိပါစေသာသနာအတွေ့သာသနာအတွေ့တို့ဆောင်ရွယ်တို့ဆောင်ရွယ်ခမည်းညီညာရှိပါစေခမည်းညီညာရှိပါစေလုံးစုံများစွာသိမ့်မြဲပါစေ။သာမန်ကိုသိမ့်မြဲပါစေ။သက်ရှိခြင်းမှာသက်ရှိခြင်းမှာသိချမ်းသာသိချမ်းသာလူရာဆန္ဒပြည့်ပါစေ။လူရာဆန္ဒပြည့်ပါစေ။မရှိဆုံးညာမရှိဆုံးညာသို့သကာသို့သကာမကြာရသည်ဖြစ်ပါစေ။အလူရေဆက်အလူရေဆက်နေ့တိုင်းဆက်နေ့တိုင်းဆက်လက်နဲ့မကွာရှိပါစေလက်နဲ့မကွာရှိပါစေနှလုံးစိတ်ဝမ်းနှလုံးစိတ်ဝမ်းသင်္ဃာလံသင်္ဃာလံမနွမ်းထာဝရရှိပါစေမနွမ်းထာဝရရှိပါစေအလုတ်ကိုစီဘိမတိဘိမတိပြန်စီထမြောက်ကြပါစေထမြောက်ကြပါစေတပ္ပိတိယောဝုဝဇန္တုသောသောရောဂောဝိနာတတုမာတေဘဝံတွန်တရာယဒုက္ခိတိကာယူကောဘဝတပ္ပိတိယောလုံးစုံသောဘေးဥပယောဂအတ္တရေဟုသမျှဘုံတို့စီဝိဝေဇန္တုရှောင်လွဲပြောင်းပြကြပါစေကုန်သောကောသသောကတရားတိ၎င်းယောကောသကနာယောဂတိ၎င်းဝိနာသတုပြောင်းပြပါစေအန္တရာယအန္တရေအပေါင်းတို့သည်မဘုံတုမကြမရောက်ကြပါစေကုန်လေသူဖြင့်သူသည်တန်ကိုစိတ်နှပြကြံမှချမ်းသာဝန္တာကြကုန်သည်ဖြစ်၍ဒီသာယုကာတက်ရတန်ကိုကြော်လန်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်တည်မေတ္တာအတိတမေတ္တာပတ္ထနာများပြုပြီးတော့ဒီနေ့ဓမ္မသဘင်ကို
ဘုန်းကြီးတို့ခုချိန်ကစတင်ပြီးတော့ဖွင့်ပါတယ်လက်အိုလေးတွေအောက်ချထားပြီးတော့ကိုကြီးရှိထိုင်နေမဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့ဒီနေ့ခေါ်မဲ့တရားအရေးတိုင်းဘယ်သူတွေဘယ်သွားကြပါလဲတဲ့တရားဘုရားအလောင်းတော်နေမိမင်းကြီးကိုမတလိနတ်သားကငရဲခန်းနေငရဲခန်းနေကိုလိုက်ပြတဲ့နေရာမှာဘုန်းကြီးတို့မဟာရောရူဝငရဲခန်းကိုလျှောက်သွားတယ်။ဘယ်ငရဲခန်းလဲ။အဲဒီမဟာရောရူဝငရဲမှာရသော်ဘုရားလက်ချက်ကပေါ့ငရဲခံခဲ့ရပုံကိုဣဇာပနာမဟာသသတိတ္တိသဟပတိမဟာရောရူဝနိရိယပစ္စတိတော်ကြီးမျိုးကတထေကြီးတယောက်အကြောင်းကိုမြတ်စွာဘုရားအဲ့ဒီမှာပြန်ပြောတာပြန်ခေါ်တာရှိတယ်။ဧကံသမယံဘဂဝါတောဝေဇံဝိဟာတတိစေတဝေနေအနာထပိဋိကတ္တအာရမေဧကံသမယံခရဝါစီတော်ကဘဂဝါမုံဆောင်ပန်းတင်ဘုရားရှင်ကိုရောမြတ်ကြီးသည်သောတိယံသောတိခေါ်တဲ့ရွှေမြို့တော်မှာအနာထပိဋိကတ္တအနာတပိဋိကုံသိမ့်ပြမွေးရှင်တထေဤအာရမေနှလုံးဝိတယောပြောဝရကောင်းဆောက်လို့ရလူရသောဇေတဝနေဇေတုံခွန်ချောင်းတိုက်တော်မှာဝိရတ္တိယပဒလေးလီဖြင့်မြတ်ကြီးရွှေမြို့တရင်သုံးကစံပဲတော်မူခဲ့ပါပေသတည်းဘုန်းတော်၆ပါးတည်င်းတပင်ယူဘုရားရှင်ကိုရောမြတ်တဝတိပြေမောဇေတုံခေါ်ကြောင်းတိုက်တော်မှာရပတ်ထလေးနီဖြစ်ပြည်ရင်ရှင်ပြောတရင်တော်ဆံပေတော်မူနေစဉ်နဲ့တဝတိပြေရှင်ကောတလမင်းကောတလမင်းကြီးကမြတ်စွာဘုရားထံကိုဒီနေ့မနက်ပိုင်းတစ်ခေါက်တကတကမနက်ဖက်ဒီလာကတပင်နေရှင်ကျင်းပါလို့မအားရင်လည်းပဲညနေပိုင်းတစ်ခေါက်တက်စွာဘုရားထံကိုမကြမကြရောက်တယ်အဲ့ဒါသူများစွာဘုရားကိုသိကျင်တာရှိတဲ့မေခွန်းလေးတွေမေးလို့ဖြေလို့အဲ့ဒါများစွာဘုရားနဲ့ကောသလမင်းတို့အမေးဖြေကောသလမင်းကြီးကိုကြောင်းပြုပြီးတော့ဟောတော်မူခဲ့တဲ့ကောသလတန်ရုပ်ဆိုတာတန်ဟုတ်တာနိဗ္ဗာန်ကြီးမှာပါပြီးသားပဲအဲ့တော့ကောသလမင်းကြီးမလာခွန်ရဲ့ရှိသွားအဲ့ဒါမြတ်စွာဘုရားကမျှော်တယ်ကောသလမင်းကြီးမလာဘူးမလာဘူးဘာတည်းများလှုပ်ရှုပ်မလဲမသိဘာတည်းများလှုပ်ရှုပ်မလဲမသိခွန်ရဲ့ပြည့်တဲ့နေ့ကြတော့နေ့လေနေပူကျဲတဲ့ကြီးကောသလမင်းကြီးဘုရားကြောင်းရောက်လာမြတ်စွာဘုရားဆုံးဖို့ပေးပြီးတော့ကန္နကုတီတိုက်တော်တဲ့တစ်ပါးတဲ့တရင်သုံးနေတဲ့အချိန်ကောသလမင်းတရားသက်စွာဘုရားထံရောက်လာတော့မြတ်စွာဘုရားကနှုတ်ဆက်စကားပြောကြားတယ်တခါကြီးကြောင်းမရောက်တာတပတ်တောင်ရှိနေပြီဘာဒီများအလုံးရှုပ်နေလဲခကြီးများထွက်နေသလားမထွက်ပါဘူးမြတ်စွာဘုရားတပည့်တော်အလုံးနဲ့နဲ့ရှုပ်နေလို့ပါဘုရားဘာဒီရှုပ်နေတော့ပြောပါဦးဆိုတော့မှတပည့်တော်တို့တန်ဝတ်ကြီးမြို့ထဲမှာကလေးပေါင်းမြောင်များစွာကြွယ်ဝချမ်းသာတဲ့တထေးကြီးအနိစ္စရောက်ပါလေဖရာအဲ့ဒီတထေးကြီးအနိစ္စရောက်ပြီးတော့အဲ့ဒီတထေးလင်မယားနှစ်ယောက်ကတထေးကတော်ကြီးကအရင်သေးတယ်တထေးကတော်ကြီးသေးပြီးတော့မကြခင်မှာတထေးကြီးသေးတယ်တထေးကတော်ကြီးနဲ့တထေးကြီးတို့သေသွားပြီးသည့်နောက်မှာအမွေဆက်ခံမဲ့သာသမီမရှိတဲ့အတွက်ကြောင့်မို့လို့အဲ့ဒီတထေးကြီးပိုင်ဆိုင်တော့အိုးအိမ်တိုက်တာစေချေရဏကြောက်တံဗရမယအလုံးကိုမင်းဗန္တာအဖြစ်သိနေတယ်တဲ့ဘာဗန္တာအဖြစ်သိနေအဲ့ဒါတပည့်တော်မင်းဗန္တာအဖြစ်အဲ့ဒါတွေကိုသိယူတာဖြစ်တဲ့အတွက်ကြောင့်မို့လို့ခொနရဲ့လုံးလုံးပေးတိုင်းကောသလမင်းကြီးဘာလုပ်နေရအောင်ဆိုတော့အဲ့ဒီအိမ်မှာသွားပြီးတော့ရှိတဲ့တစ်တာတွေလဲဘောတင်းနန်းတော်တဲ့ပုံရှိတဲ့ပစ္စည်းတွေကုန်ထုတ်နန်းတော်တဲ့ပုံအဲ့ဒါပစ္စည်းပစ္စည်းရတာလည်းဘလောက်များတော့ဆိုတနေ့ကိုလဲရှိ3-400နဲ့တထေးကြီးအိမ်ကပစ္စည်းတွေနန်းရင်ပြင်ပုံလိုက်တာပြေးတယ်ခொနရဲ့ကြာမှကုန်တယ်တဲ့ဘယ်နည်းကြာမှကုန်လဲအဲ့တော့ဘုန်းကြီးတို့ဘေးသာပေါင်းတော်ကောင်းတို့ဒီတထေးကချမ်းသာသလားမချမ်းသာဘူးလား
ဒါဘုန်းကြီးတို့တက္ကသိုလ်ကတွေကိုယ့်အိမ်မှာရှိတဲ့ပစ္စည်းတွေကိုဘုန်းကြီးတို့အကြောင်းကိုလှူမဲ့ဘယ်ကိုလှူမလဲဩကျဲကျဲဖြေပါတို့မလုပ်ပါနဲ့တကယ်မတောင်းပါဘူးဥပမာပေးမလို့ဘာပေးမလို့လဲအိမ်မှာရှိတဲ့ပစ္စည်းတွေချမ်းမြေ့မယ်အကြောင်းကိုလှူမဲ့ဆိုရင်ကိုယ်အိမ်ကရှိတဲ့ပစ္စည်းဘယ်နဲ့တိုက်ယူရမှာလဲအကြောင်းဟိုတဏှာကြီးတော့မတိုက်ရဘူးခဏလေးပုံပေါ်ပဲဒီကလည်းသွားကြည့်တယ်ဘုန်းကြီးကလည်းလဲနဲ့ပဲတိုက်တယ်မယ်ဆဘိကခေါ်သွားမှာပေါ့ဘာကားခေါ်သွားမှာလဲဆဘိကနဲ့တိုက်မကုန်ဘူးလားတဏှာကြီးတွေးမပြီးဘူးလားအဲ့တော့ဘုန်းကြီးတို့ပြည်သားနဲ့သာဝတိပြည်ရတစ်ထင်းနဲ့ဘသူကချမ်းသာနဲ့ဟောကတစ်ထင်းရချမ်းသာတာအဲ့ဒါတဲ့ကိုယ်ပစ္စည်းတောင်းလှူမယ်ဆိုတာတော့မှဆဘိကနဲ့တစ်ခေါက်တိုက်အကုန်တာပဲဟိုမှာ9ရက်ကြည့်တိတိုက်ယူပါလားအဲ့ဒီပစ္စည်းဥစ္စာတွေဒီလောက်ချမ်းသာတဲ့တစ်ခေတ်ကဘာကုသိုလ်ကောင်းမှုမှလုံမသွားရှာဘူးဖြစ်ပုံကအဲ့ဒါလူလောကကလူသားတယောက်အနေနဲ့ရောက်လာပြီးတော့လူတောင်းဝန်မကျေဘဲနဲ့ပြန်နေပြီးတော့ထွက်ခွာသွားတာပဲဆိုတဲ့တစ်ခေတ်ကအဆုံးကြတော့ဘာဖြစ်တော့ဆိုတော့ရှင်မရင်သိမ့်သွားတာပဲဘယ်သူသိမ့်သွားတာပဲလဲဒါကြောင့်ဘုန်းကြီးတို့ပြည်သားရှေ့တုန်းကမြမကြီးများပြောခဲ့တဲ့စကားရှိတယ်အိုးတဲ့ဩဇာဒီအဲ့ဒါမှန်တယ်ဗျာ။ဥစာကတော့မှန်လားမှန်လားမသိမင်းသားကတော့မှန်သွားတာပဲကောသလမင်းသိမ့်သွားတာပဲ။ဘယ်သူသိမ့်သွားတာလဲ။အဲ့ဒါရှေးကပြောတဲ့စကားလေးဗမာစကားလေးတော်တော်လှတယ်ပြောတာတော့အေးတဲ့ဥစာမင်းသားလေးထားအောင်ပါ့။ဗာတဲ့တော့ဥစာမင်းသားလေးထားအောင်ပါ့။ဥစာတော့ရှိရလား။မရှိပါဘူးရှိကြတယ်လဲပုံပြီလှူလို့ဟုတ်လား။အဲ့တော့သာဘောလေးပရိသတ်အဲ့တော့ဘဒ္ဒလမင်းကြီးကသူ့အဖြစ်အပျက်ကိုရှောက်ပြတယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားလဲနဲ့တိုက်တာဘုရားတဲ့ခொနရဲ့ကြာမှကုန်တယ်အဲ့တော့သာသမီကလည်းမရှိဘူးဘုရားအဲ့ဒီသတိကြီးကြောင်းတပီတော့နည်းနည်းလေးရှောက်အောင်ပဲဘုရားတဲ့ကြက်ပြောပါအောင်နဲ့ဒီလောက်ချမ်းသာတဲ့သတိဟာချမ်းသာမှာပေါ့စားတော့ပရိသတ်ဇကွဲထမင်းချက်စားတယ်ဘာထမင်းနဲ့လဲအာဒီနေ့လို့ပေါ်ဆန်းမွေးရှယ်များချက်စားတယ်မထင်နဲ့ဒီလောက်ချမ်းသာတဲ့တထေးကစားတော့ပါသမင်းခင်းကြတော့ဘေးရတဲ့ပုံရည်ခင်းတယ်ပုံရည်ကြီးဆိုတာဒီနေ့ပုံရည်ခင်းဆိုတာပအုံးရည်လို့ခေါ်တယ်အချင်းတဲထားတာသမင်းကိုချင်းတယ်ပြီးတော့အဲ့ဒီသမင်းကျင်ပေါ့ကြားဇကွဲသမင်းကိုပုံရည်သမင်းကျင်လေးကိုရှည်လေးတော့လက်ဖက်သားတဲ့ဇွန်လေးနဲ့တစုံပဲထဲပြီးတော့အဲ့ဒီတတိယကျမ်းမာရေးကောင်းမွန်ရတယ်စီသိမ့်မစားဘူးပြီ။နှလုံးသွေးကြောပိတ်မာတယ်ဗျာသိမ့်မကြောက်အောင်ဘုရင်တဒီနီးတော့ယူသင့်တယ်။ယူသင့်လားမယူသင့်ဘူးလား။စီသိမ့်မစားနဲ့နော်။နှမျောလို့လားကျမ်းမာရေးကြောက်လား။အေးအဲ့ဒါတခါတဲ့ဇဖက်စားတဲ့ဇွန်လေးနဲ့သေသေးလေးတဲ့ဇွန်အဲ့ဒီသမင်းကျင်တွေကြော်ပြီးတော့ဟိုဇကွဲသမင်းနဲ့နယ်ပြီးတော့အဲ့လိုစားတာလေဘုရင်တကြီး။အဲ့ဒါအိမ်ကလူတွေကသူကြီးအဲ့ဒါစားနေတော့တခါတခါဒကမာကြီးကဟင်းကောင်းကောင်းစားကြတယ်။ဟင်းကောင်းကောင်းစားကြင်ဘာလို့အောင်ခိုးချက်ရတယ်ဘာလို့လဲမရည်တိုင်ခိုးချက်တာလဲပေါ်တာပဲမရည်တိုင်ဟင်းဆိုတာချက်ရင်အနတ်ထွက်တာပေါ့မထွက်ဘူးလားအိမ်မှာခိုင်းနေတဲ့အလုံသမားတွေကလည်းပဲမကြီးရဲ့ဖကြီးရလည်းစားတာကြည့်ပါဦးနေတိုင်းကြီးဒီသဘောသမိုင်းနဲ့ဒီပုံးရည်ဟင်းချက်ချက်ပြီးသားကျွန်တော်တို့ဘိုက်တယ်လဲရှင်ပတ်စော်နန်းနေပြီလုတ်ပါဦးမကြီးရဲ့ဟင်းကောင်းကောင်းလေးချက်ပါဦးအေးအေးအေးနင်တို့ဖကြီးမသိခင်ငါချက်ကျွေးမယ်ဆိုဘွားကြီးကဟင်းခိုးချက်ဟာတခါတည်းမိဖို့တည်းမှာကြော်နေလွန်နေတာတွေ့အဲ့ဒီသတိကြီးအိမ်ထဲဝင်ပြီးတော့တခါတည်းဒကမကြီးကိုဆူတော့တာမင်းကဘာဖြစ်လို့ဒါရင်ချက်ရတာတော့လကပတ်စံလေးကုံနေခန်းနေတကုံနေခန်းနေဆိုလှူပြစ်လားဆိုတော့လည်းမလှူဘူးပဲအတိုင်းဒါတကြီးကြီးနဲ့ဒါခိုင်ကြည့်ကြတာသူကအဲ့ဒါနဲ့စားတော့သဘောချင်းမင်းပုံရည်ဟင်းဝက်တဲ့အဝက်စားကြည့်တော့ဖြင်းချမ်းဝက်တယ်တဲ့မဝက်တယ်တဲ့လေဖြင်းချမ်းဝက်တယ်တဲ့ဆောင်းတော့ချီသာလီတို့ဘာတို့မလေး20ဆို30ဆိုခောက်ချင်းများဆောင်းနေမထင်နဲ့ဘရင်တိုင်းဆောင်းတော့ဘာတော့ဆိုတော့တိတ်ရွက်ချီးတယ်ဘာချီးတယ်လဲအဲ့ဒါသူအပြင်ထွက်တော့မဲ့ဆိုတကိုင်းတကိုင်းချိုးပြီးတော့ခေါင်းပေါ်နေလုံလုံမလုံလုံအဲ့ဒါချီးဖြစ်ဆောင်းသွားတာပဲဘယ်လောက်နှမျောတယ်တစ်ထေးတော့ဆိုတော့ကြည်စမ်းဘရင်တိုင်းဘာကြောင့်နှမျောတယ်ဆိုတာနောက်တော့သူအတိတ်သာကြောင်းညစွာဘုရားပြန်ဟောလိုက်မယ်သူများတရားဖို့နေနေတာကကိုကိုကိုတော့ဘာဖြစ်လဲအေးကိုကိုကိုတော့မတရားတဲ့တတိယပရိသတ်ရဲ့အဲ့တော့သူ့အိမ်မှာအလုသမားလည်းမမြဲဘူးဒကမာကြီးတော်မှမကောင်းတတ်လို့သူနဲ့ပေါင်းနေရတာအဲ့တော့ဒကမာကြီးလည်းသူတို့ပြောဆိုပရိသတ်အသက်ကြီးလာတော့
ကောင်းကောင်းမွန်မွန်လေးစားကြတဲ့တတိယပေးမစားတော့အဲ့ဒါဘယ်လိုဖြစ်တယ်လဲအဟာရတွေချိုးတယ်ပြီးတော့တကမာကြီးကအရင်သေးတယ်သူကတော့နှမျောတယ်လို့ဆိုတော့နှမျောတဲ့သိနဲ့တောက်ခံလို့တော့သူကတော့နောက်မှသေးတာနှမျောတဲ့သိကလည်းတောက်ခံတယ်တော်တော်နဲ့မသေးဘူးတဲ့ဟုတ်လားအဲ့ဒါလေးမှတ်သားပေးရတဲ့အဲ့ဒါနဲ့တို့တို့ပြောလိုက်ကြပါစို့မို့လေအဲ့ဒါတကားနဲ့ဒီတတိစည်းတဲ့ဖဏကလည်းမေးသားရေတခါတည်းမကောင်းတဲ့ဖဏပေါ်ဒီနေ့ခေတ်လို့ပြောရင်တော့ဟိုကာတာယာကိုလုံထားတဲ့တာယာဖဏစုပ်ကုန်နေမှာပေါ့သူရှိကတော့သစ္စာဖဏလို့ပြောတယ်အဲ့ဒါကြီးစီးပြီးတော့အဲ့ဒါသူနေသွားတာဘဝခရီးကူးသွားတော့သူဘလို့ဘာမှလည်းယူမသွားဘဲနဲ့နောက်ဆုံးကောသလမင်းကြီးကမင်းဗန္ဓတော်ဖြစ်သိမ့်တဲ့ဖြစ်ကိုရောက်ရောက်အဲ့ဓာရီသိမ့်နေလို့တပည့်တော်ကြာနေပါတယ်ခရာအဲ့တော့ထိုတစ်သေးရဲ့ကောင်းမှုမကောင်းမှုပေါ့နှမျိုးသောကံမနှမျိုးသောကံလဲတမျိုးသောကံကဒီဥစ္စာပစ္စည်းတွေကိုခုနှစ်ရက်တိုင်တိုင်လဲစီမြောင်များစွာဖြင့်တက်ပြီးတော့မင်းရင်ပြင်ပုံနာဟာချမ်းသာတဲ့ကံဟာဘယ်လိုကုသိုလ်လုပ်ခဲ့ပါသလဲခရာကိုကိုကိုတော်မတရာပဲနဲ့နော်ကိုကိုကိုတော်မတရာပဲနဲ့အမွေဆက်ခံတဲ့သံသမီးမရတဲ့ကံကတော့ဘယ်လိုအကုသိုလ်ကံများလုပ်ခဲ့ပါသလဲများစွာဘုရားအဲ့ဒီတထေကြီးရဲ့အတိတ်သားကြောင့်ကိုမြတ်စွာဘုရားပြန်ပြောင်းဟောရင်ဘုရားတပည့်တော်ကောသလမင်းကြီးနာကျင်ပါတယ်ဘုရားတို့မြတ်စွာဘုရားရှင်ကိုရောမြတ်ကိုရှောင်ထားတော်မှဘုန်းတော်၆ပါးတခင်ဘုရားရှင်ကိုရောမြတ်ကအတ္တိဒီပါရဏတိယမြတ်သောမင်းကြီးအတိတ်ဝေးစွာဘဝတစ်ခုစီတုန်းကဗာရာဏသီမြို့မှာဟောဒီတထေးကြီးသည်တထေးဖြစ်ဟူတယ်တဲ့ဘာဖြစ်ဟူတယ်တဲ့လဲတထေးဖြစ်ဘူးတော့အဲ့ဒီခေတ်တုန်းကတက္ကရတိခီလို့ခေါ်တဲ့ပိစေကဗုဒ္ဓတပါးကန္တမာရဏတောင်ကနေပြီးတော့မြေတိုင်ကောင်းတဲ့ခရီးသံဃုံစီးပြီးတော့ဆုံးခံကြွလာတယ်ဘာကြွလာတယ်လဲဆုံးကကြွတော့အဲ့ဒီတထေးအိမ်ရှိဆုံးကသွားရက်တယ်ဆုံးကသွားရတော့တထေးကအလုပ်ကိစ္စတစ်ခုနဲ့မြို့ပြင်ကိုသွားမလို့ထွက်လာတာအိမ်ခြံဘဝမှာတက္ကရာတိခိပြည့်စေကဗုဒ္ဓံနဲ့သူ့အရှင်ဆုံးရနေတာတွေ့တော့အဲ့ဒီမှာပြည့်စေကဗုဒ္ဓံကောင်းကင်ကနေတက်ရှင်သူ့အရှင်ကြွလာတာမင်းကကြီးညိုတဲ့စိတ်ဖြစ်သွားတယ်ကြီးညိုတဲ့စိတ်ဖြစ်ပြီးတော့အိမ်ထဲကိုလှမ်းဟောတယ်လှမ်းပြောတယ်ရှင်မရေရှိမှပြည့်စေကဗုဒ္ဓတပည့်ဆွန့်ရတော်မူနေတယ်အိမ်ထဲပြင်ပြီးတော့ဆွန့်လှူလိုက်ပါတဲ့ဘာလှူလိုက်ပါတဲ့လဲအဲ့ဒါပုပ္ပစေရနာခေါ်တယ်ဘာစေရနာပုပ္ပစေရနာဘုဗေဝသုမနောဒါနံတရံစိတ်တံပတ္တတေဘုဗေဝလူရန်စေဟာရှာပွေစေကုမလူမီရှေဥကပင်လျေယံဒါနကုသိုလ်ပါရမီပြုရတော်မူစိတ်ကြည်ကြည်တရာပေါ့ရဝမ်းမြောက်ကြရာဤဒီအချိန်မှာပုပ္ပစေတနာပြထမ်းတယ်ပုပ္ပစေတနာကောင်းတယ်ကောင်းပြီကောင်းပြီရှင်မအိမ်ထဲကြွတော်မူပါဗျာဆိုပြီးတော့အိမ်ထဲပဲ့တတိကတော်ကစွန့်နေပါလေကမ္မကရံချက်ပြုတ်တတိကြီးကလည်းသူ့လောကေသားကြီးလို့သူမျိုးပြန်ထွက်သွားမျိုးလေးကနေပြန်အလာမျိုးတကားဝမှာဘေးတိုက်ပိစေကဗုဒ္ဓံနဲ့ပြန်ဆုံနေတဲ့ညိုတကားဝမှာဘသူနဲ့ပြန်ဆုံလဲအဲ့ဒါနဲ့သူကရှင်ဘုရားရတ်တော်မူပါဦးခရာရှင်ဘုရားတပည့်တော်အိမ်ကတပည့်တော်ဆွန်းလောင်းလို့ပြောလိုက်တာရှင်ဘုရားဆွန်းရခဲ့ပါရဲ့လားရခဲ့ပါတဲ့တရားကြီးသာဓုပါဗျာသာဓုပါဗျာသာဓုပါဗျာမုံစစေရနာဘာစေရနာလဲစေရနာသုံးပါးထဲမှာဘုဗ္ဗစေရနာလည်းကောင်းတယ်မုံစစေရနာလည်းကောင်းတယ်လူဇက်ကလားပြီးတဲ့အခါကျတော့အပရစေရနာပြက်တာရှင်မြဒပိလေးဖွင့်ပြီးတော့ခဏပြတော့ဟောပါဦးခင်ဗျာဆိုတော့အဲ့ဒါနဲ့ပြည့်စေကဗုဒ္ဓကလည်းဩသူအလှရှင်ပဲအဲ့ဒါနဲ့ပြည့်စေကဗုဒ္ဓကဒပိလေးဖွင့်ပြတယ်ဒကာကြီးဒကာမကြီးလောင်းလိုက်တယ်ဆုံးကဒါပဲဆိုတော့ဒပိချင်းနှံ့ကြည့်လိုက်တဲ့အခါကျတော့ထောပထမဲနေတယ်ဘာထမဲနေတယ်သောဘာနလေးသိင်းပြီးတော့အိန္ဒိယဆိုတာသောဘာကတော်တော်သုံးတာပေါ့အဲ့ဒါသောဘာနလေးသိင်းပြီးတော့ကြည်လဲကြည်လဲကအသားတို့နေဟိုတုန်းကပိစိကဗုဒ္ဓတွေဆွမ်းခံကြွားတာပဲဆွင်းအုပ်တွေပါလိပါလိမလဲဒီတိုင်းခုဓမ္မောက်ဓမ္မောက်သမင်းလို့ပေါ့တခါတခါသမင်းဟောရင်ရောပြီးတော့ဒီလိုထဲ့ကျွေးတယ်လို့ပေါ့ပိစိကဗုဒ္ဓသဘိတ်ထဲမှာအဲ့ဒီသောဘာသမင်းနဲ့
အသားဟင်းတွေအများကြီးထည့်ပေးလိုက်တယ်ဘဝကြီးကထည့်ပြီးလှုပ်လိုက်တယ်အဲ့ဒါသူကြည့်ပြီးတော့တိတိကဘုရားကတပိတ်လဲပိတ်ပြီးတော့ပြန်ကြွတော့ကောင်းငင်ခီးရအဲ့ဒီမြို့တကားဝါနာမှာရပ်ပြီးတော့စဉ်းစားတယ်အဲ့ဒီတစ်ချိန်ကဩမိမနဲ့ပြစ်စိကဗုဒ္ဓဆွန်လောင်းပါဆိုတော်ဤရောဤလောင်းလိုက်တော်သေးတယ်ကြည်သာအခုတခါနဲ့ဆွန်ရင်ကောင်းကောင်းဆွန်ကောင်းကောင်းနေလောင်းယူဒီဆွန်ရင်ကောင်းကောင်းဆွန်ကောင်းကောင်းနေလောင်းတော့ဒီကိုယ်တော်တွေဘာလုပ်နေမှာလဲဒါတွေဖုံးမေးပြီးတော့ခန္ဓာမာတနာတောင်ပြန်ပြီးတော့စားပြီးအိတ်နေမဲ့ကိုတော်ပဲစားပြီးဘာလုပ်နေမဲ့လဲစားပြီးအိတ်နေမဲ့ကိုတော်ပဲဒါလောက်ကောင်းတဲ့ဆွန်ကောင်းကောင်းဟင်းကောင်းကောင်းတွေကိုငါအိမ်ကအလုသမားတွေကိုချက်ကျွေးငါအိမ်ကအလုသမားတွေငါဂျေဇူးတင်ပြီးတော့ငါကိုတခါတည်းချစ်ခင်ပြီးတော့ငါကိုဝိုင်းပြီးတော့ငါအလုကိစ္စတွေဒီထက်တိုးပြီးတော့လှုပ်ပေးလိုက်မယ်နှမျောစရာကောင်းလိုက်တာပြည့်စေကဗုဒ္ဓကပြန်ကြွသွားပြီပြည့်စေကဗုဒ္ဓကဘာဖြစ်လဲအဲ့တော့ဘိလို့ဘိရတိုင်းကုသိုလ်ကောင်းမှုတစ်ခုလုံးတဲ့နေရာမှာစေတနာ၃ပါးညီညီထားရတယ်စေရနာဘယ်နှပါ၃ပါးပါဘုရားမလူမီရှိဘုမှဖြစ်တဲ့ဘုဘစေရနာလူစဲမှဖြစ်တဲ့မုံစစေရနာလူမီဒီနောက်မှပရစေရနာစေရနာဘယ်နှပါ၃ပါးပါဘုရားအဲ့ဒီစေရနာ၃ပါးထဲမှာသို့တည်းကြီးသည်ရှင်းစေရနာ၅ပါးညီပြီးတော့နောက်စေရနာ၅ပါးပြက်ကွက်ခဲ့တဲ့တွဲကြောင့်မလို့ပြေးတိုက်ဘာဖြစ်တယ်လဲတဲ့ရှင်းစေရနာ၅ပါးကအကျိုးပေးတော့ချမ်းသာတယ်ရှင်းစေရနာ၅ပါးကအကျိုးပေးတော့ဘာဖြစ်လဲနောက်ဆုံးဗရစေရဏပြတ်သွားတဲ့အတွက်ကြောင့်မို့လို့ကိုကိုကိုမတရာဘူးကိုကိုကိုဘာဖြစ်လဲမတရာပါဘူးကိုကိုကိုတရာတရာကိုကိုကိုမတရာဘူးသူများတော့ဝေလာဝေးပဲပြေးတယ်အဲ့တော့စားတော့ဘာစားတယ်လဲဇကွဲထမင်းစားတော့ဘာဝိတော့ရှင်ချမ်းဝိတော့ဘာလဲလဲဆောင်းတော့တိတ်ရွက်ချီဆောင်းတော့ဘာလဲလဲစည်းတဲ့ဖဏကြတော့ကာတာယာဖဏစည်းတဲ့ဖဏကဘာဖဏလဲအဲ့တော့တတိအင်္ဂါယနဲ့ညီသလားညီပါဘူးဗျာအေးဒါကြောင့်ဝိရုပိသဘောင်းတော်ကောင်းတို့လေကုသကောင်းမှုတစ်ခုလုံးတဲ့အခါမှာအဲ့ဒီစေနာသုံးပါးမညီရင်အနောက်ဆုံးအပရစေရနာပြည့်ရင်ဘာဖြစ်တတ်တယ်လဲယုတ်ကတော့တတိယုတ်ပဲဒါပေမဲ့လို့ဝိတ္တအဝိဇ္ဇာကတတိတို့ဝိတ္တပိုပစိုးပိုအင်ကြီးပိုထီးဒါကလည်းဒီလိုမလာဘူးတရားဘုန်းကြီးတရားဟောတဲ့ကထည့်ထည့်ပြောတယ်ဟဲ့လူဆိုတာကိုယ်ကံပေးလာလို့အိုနဲ့အိမ်နဲ့တိုင်နဲ့ကားနဲ့စိတ်နဲ့ရွှေနဲ့ငွေနဲ့နေရရင်ဘုန်းကြီးပြည့်တယ်ဝိတ္တဝိဘာလို့ ਆ မလဲစားတာစားတာစားပြည့်တဲ့ရင်ကိုယ်ကံနဲ့ကိုရလာတာဘာနဲ့ရလာတာလဲသိဒ္ဓါမာလာဝိမာလာကိုယ့်ကိုယ်ကိုမတရာပဲနဲ့သိဒ္ဓါရင်နောက်ဆုံးသူများယူသွားတာပဲမဟုတ်လားအဲ့တော့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့အဝိဇ္ဇာလဲဘာဖြစ်လဲဝိဒံဝိမနှမျောနဲ့ဈာလနှမျောတဲ့ပုဂ္ဂိုလ်ကအပရစေရဏပြက်ခဲ့လို့ဘာပြက်ခဲ့လို့လဲနှမျောတဲ့ပုဂ္ဂိုလ်ကအဲ့ဒါပရစေရဏပြက်ခဲ့လို့ပဲအင်ကြီးလေးချုပ်ထားတယ်သူများလာကြတော့တယ်အဲသတင်းကြိုလာပြီနေမနေရဆိုကြတော့ကြပြီသတင်းကြိုလာပြီလာကြတော့တယ်လူတွေကတော့ဝိစေခြင်းတို့ကိုသားတွေသမီးတွေမိတွေမြစ်တွေကတော့ဝိစေခြင်းတို့ပစိုးကောင်းကောင်းထမိန်ကောင်းကောင်းအင်ကြီးကောင်းကောင်းလေးတွေလာကြတော့တယ်ဘာဖြစ်လဲမနေရညာကလာကြတော့ရင်ဒီနေ့ဝိဘောမနေရညာကလာကြတော့ရင်ဒီနေ့ဘာလုပ်ရမလဲမဝိဘဲနဲ့သိမ်းတာနှမျောလို့ဝိဘဲနဲ့သိမ်းတာဘာဖြစ်လဲအဲ့နှမျောပြီးတော့သိမ်းတာဒီနေ့ညတာသေလို့ရတော့အဲ့ဒီထမိန်ကြောင်းရောက်လာပြီနေကတိုင်းချုပ်ပါဦးဘာချုပ်ပါလဲအဲ့ဒီပစိုးနှမျောလို့သိမ်းတာလို့ကတော့ဘယ်ရောက်လာမှာလဲကြောင်းရောက်လာမှာပဲအဲ့ဒါတို့တို့ထမိန်နေအင်းကြီးတွေကြောင်းမှာရောက်လာနေကတိုင်းတွေများကြီးပဲလာလူရတာအဲ့တော့ဓမ္မဘယင်းတိုင်းတို့တို့ပြောဆိုကိုတရားရှည်သွားမယ်ကိုကံနဲ့ကိုရတဲ့စီးပွားဥစ္စာဓမ္မရွှေရှိရင်ရွှေတာဝိရွှေရှိရင်ဘာဖြစ်လဲဝိတ္တဝိလေပင်ကျိုးကျိုးပေးတဲ့ဓာတ်ထောက်တာပြုတ်တယ်ဟုတ်လားဘာဖြစ်လဲကိုယ်ကနဲ့ကိုရတာပဲပြည်တယ်ဘာလို့နှမျောနေပါလဲသိမ့်မနေနဲ့ဝိဇ္ဇာရှိတာဘာလို့ရမလဲစားစရာရှိတာလူစရာရှိတာလဲဒုက္ခုံကြီးတွေကယူစရာရှိတာလဲဒါကြတော့အတန်ကသိမ့်မလားဟုတ်တယ်လေဘုန်းကြီးတွေကယူစရာရှိယူရမှာပဲအဲ့တော့ဓမ္မပရိသတ်ပြောချင်တာကပါတော့ကိုယ်ကိုယ်ကိုမတရာတဲ့ပုံကိုယ်ကြီးဒီနေ့ခေတ်လဲလောကထဲမှာအများကြီးရှိတယ်။ရှင်းလားမရှိဘူးလား။ရှင်းပါဘူး။အပြစ်သွားမပြောနဲ့။သူစေရနာသူ့အကျိုးပေးနေတာ။သူအဲ့ဒါအပရစေရနာပြက်ကွက်ခဲ့လို့ကိုယ်ကိုယ်ကိုမတရာတာ
အဲ့ဒါဒီမှာဘုန်းကြီးလောကမှာလည်းရှိတယ်ဘယင်းတိုင်းရှိလားမရှိဘူးလားဟာတချို့ဘုန်းကြီးတွေရတဲ့တခါလဲမုတ်တွေဆိုသိမ့်နာမဟုတ်ဘူးလေသိမ့်နာသင်္ကန်းလေသိမ့်နာတော်ကြံကြတော့မုတ်တွေကတခါလဲဖောက်ကြည့်တော့ဒိတ်တွေကလွန်စားမဖြစ်နောက်ဆုံးခွေးတော်မသာဘူးအဲ့တော့ကခွေးချကျွေးလို့ခွေးဝစားရလားဘာလို့မို့သိမ့်နေမှာလဲဘယင်းတိုင်းလူလောကလူတဘာဝဘုန်းကြီးလဲဘုန်းကြီးလောကဘုန်းကြီးတဘာဝရတဲ့ဥစ္စာကတပုတ်ကုန်းနဲ့သိမ့်ခွားကိုမစားရမတော့ရနဲ့သိမ့်ကြီးသာဘာလို့မှတော့အဲ့ဒါအခုဒီမှာကြည့်နောက်ဆုံးကောသလမင်းကြီးသိမ့်သွားတာဘယ်သူသိမ့်သွားတာလဲအဲ့တော့မြတ်စွာဘုရားကကုသကံနဲ့အကုသကံနှစ်ခုကိုဟောတယ်ကုသကံကတော့ဘယ်လိုဖြစ်တဲ့တက္ကရဒိဋ္ဌိပစ္စေကဗုဒ္ဓကိုဆွံ့လှူတာအဲ့ဒါပါဏာစေရဏပြက်လို့ကိုယ့်ကိုယ်ကိုမတရားတာကဲသာသမီမရတဲ့ကံရောမြတ်စွာဘုရားဆိုတော့မြတ်သောမင်းကြီးတဲ့တခုသောဘဝမှာဟောဒီတထေးကညီကို၂ယောက်ဖြစ်ခုတယ်တဲ့ညီကို၂ယောက်ရှိတယ်တဲ့ဘယ်နှယောက်ရှိတယ်တဲ့အကိုလုံးတဲ့ပုဂ္ဂိုလ်ကဒီကိုနှစ်ယောက်စီပွားတွေဘာတွေတူတူရှာပေါ့လေမိဘအမွေနှစ်တွေ ਨੇ နောက်အိမ်အောင်ပြုတ်ကြတယ်အကိုလည်းအိမ်အောင်ပြုတ်တယ်ညီလည်းအိမ်အောင်ပြုတ်တယ်သူကညီဒီတစ်ထည့်ကညီအဲ့ဘဝမှာတော့အဲ့ဒါအိမ်အောင်ပြုတ်ပြီးတဲ့အခါကျတော့အကိုကသားလေးတစ်ယောက်မွေးပြီးတဲ့အချိန်မှာအကိုကသာသနာ့ဘောင်ဝင်သွားတယ်တဲ့ဘယ်ဝင်သွားတယ်တဲ့အကိုလုံးတဲ့ပုဂ္ဂိုလ်ကသာသနာ့ဘောင်ဝင်သွားတဲ့အခါကျတော့တူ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 သားလေးကြံနေတဲ့ဒီတူတူပေါ့အဲ့ဒီတစ်ထည့်ရဲ့တူပေါ့အဲ့ဒါသားလေးတယောက်ကြမ်းနေတော့သူ့စီမှာအပ်တယ်။ကဲငါကြီးအကိုတော့ဘုန်းကြီးဝတ်တော့မယ်။အဲ့တော့ကွာမင်းတူလေးကိုမင်းသားရဲလို့စောက်ရှောက်ပြီးတော့ကဲအမွေပေါ့လေ။အဲ့တော့မင်းနဲ့ငါနဲ့မိဘပစ္စည်းအမွေတယောက်တော့ခွဲမယ်။ခွဲပြီးတော့ငါကတော့သာသနာ့ဘောဝင်သွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ငါကြားတဲ့အမွေကိုငါသားလေးကိုပေးပါ။ငါသားလေးကြီးလာရင်မင်းစတုစတန်းနဲ့ရှင်းနေရှိရတည်းခေါ်ပြီးတော့အမွေလွှဲပေးပါ။ဆိုပြီးတော့အကိုကြီးကဘေးတိုက်ညီလေးတေချာมาပြီးတော့စိတ်ချလက်ချနဲ့သူ့သားလေးကအပ်ပြီးတော့သာသနာ့ဘောင်ဝင်သွားတယ်ဘယ်ဝင်သွားလဲမရေးတဲ့သာသနာ့ဘောင်ဝင်သွားတော့ဒီကလေးကိုဒီတစ်ထေးအလောင်းဖြစ်တဲ့ညီကမွေးစားထားတာမွေးစားထားတဲ့အခါကျတော့ကလေးလေးကအရွယ်လေးနဲ့ရောက်လာကလေးနဲ့ရောက်လာတော့ကိုနှစ်သားဆယ်နှစ်သားတော့ရောက်လာတဲ့အခါကျတော့သူစဉ်းစားတယ်ဒီရှိတဲ့စည်းစိမ်ဥစ္စာတွေကဒီကောင်ကိုတဝက်ခွဲပေးရမယ်အဲ့ဒါမပေးဘူးအသက်ရှင်ကြရှိနေရင်ပေးရမယ်အသက်ရှင်ကြမရှိရင်မပေးရဘူးအဲ့ဒီကောင်ကိုတတ်တယ်လေဒီကောင်ကိုဘာလုပ်မလဲအဲဒီကောင်ကိုတတ်မယ်ဒီကောင်ကိုတတ်မယ်ဆိုတော့အိမ်ပေါ်မှာတတ်ရင်လူတတ်မှုဖြစ်မယ်အဲ့တော့ဘာလုပ်မလဲတော်တယ်ခေါ်သွားတာဘယ်ခေါ်သွားလဲမရင်တိုက်တော်တယ်ခေါ်သွားပြီးတော့ခလေးကိုလာကွာတဲ့သူလေးရတဲ့မင်းနဲ့အန်ကယ်နဲ့တော်တယ်သွားအောင်ကွာတဲ့တော်တယ်မှာတော်ပတောင်မလေးတွေခိုးပြီးတော့တော်တယ်အေးအေးဆေးဆေးသွားနေရအောင်ဆိုပြီးတော့အဲ့ဒါသူလေးကိုဘေးတိုက်တော်တယ်ညာခေါ်သွားပြီးတော့တော်တယ်ရောက်လဲရောက်ပေါ်အဲ့ဒါချုံပုတ်သေးမှာအဲ့ဒီခလေးကိုလက်မင်းညှက်တတ်တယ်တဲ့ဘာလို့တဲ့လဲအေးလက်မင်းညှက်တတ်တယ်တဲ့ဘေးတတ်တယ်အဲ့ဒီလက်မင်းညှက်တတ်တဲ့ကံနဲ့ငရဲကိုသွားတယ်အခုသာဝတိပြည်မှာတစ်ထည့်လာဖြစ်တဲ့အခါကျတော့သာသမီယရဏမရဘူးတဲ့။ဘာမရဘူးတဲ့လဲ။သာသမီယရဏမရဘူးတဲ့။အခုသာကိုတူလေးကိုလည်းပဲညစ်ပြီးတော့တတ်တဲ့ကံရောက်သာသမီယရဏမရဘူးတဲ့။ငရဲမှာခံနေရတယ်တဲ့ဘေးတတ်တည်းရေ။အဲ့ဒီငရဲကနေလွတ်လာတဲ့အခါကျတော့ယခုဘုရားလာပြီးတော့သာဝတိပြည်မှာတစ်ထည့်လာဖြစ်ပါတယ်။အမွေဆက်ခံမဲ့သာသမိယရဏမရှိဘူးထားလိုက်တော့ကံဟောင်းနေတက္ကရာတိတိပြည့်စေကဗုဒ္ဓကိုဆုံးလို့ခဲ့တဲ့ကံကြောင့်တည်းဖြစ်တော်လဲပဲဟိုအကုသို့ကံတွေကလိုက်ပြီးတော့အကျိုးပေးတယ်ထားလိုက်ပါအဲ့ဒီကံတွေကိုဒီကနေပြီးတော့ရှိတဲ့ဇီဝဥစ္စာကိုမူတည်ပြီးတော့ဒါနကံသီလကံဘာဝနာကံနဲ့ဖြည့်ရင်ဟိုကံတွေကမကြွနိုင်ဘူးမထနိုင်ဘူးဒါပေမဲ့လို့ဘေးတရအဲ့ဒီတစ်သေးကဘာကုသိုလ်ကောင်းမှုမှလုံးမသွားပဲနဲ့ရှိတဲ့ဇီဝဥစ္စာပုံကြီးကိုထိုင်ကြည့်ရင်ကျေနပ်ရင်နဲ့ကံတဲ့မဆက်ဘူးလို့ခေါ်တယ်။ဘာမဆက်တာလဲ။ကံတဲ့မဆက်ဘူးတဲ့ကံဟောင်းကလည်းကုန်ပြီးကံတဲ့မဆက်တဲ့အတွက်ကြောင့်မလို့အဲ့ဒီတထေပရိသတ်ရေသေလဲသေသွားတော့မဟာရောရဝငရဲမှာခံရတယ်တဲ့ဘယ်ငရဲမှာအဲ့တော့ကောသလမင်းကြီးကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား
ထိုတထေသည်ကုသိုလ်ကံလည်းဘာမှလုပ်မသွားဘူးကြောင်းလည်းဆောင်မသွားဘူးတထေကြီးတရားနာသွားတယ်လို့လည်းတခါမှမကြဘူးဥပုပ်ဆောင်တယ်လို့လည်းတခါမှမကြဘူးထိုတထေကြီးရဲ့လာရဂတိသွားရဂတိကိုဘုရားတပည့်တော်သိခြင်းပါတယ်အဲ့ဒီတထေဘယ်မှာရောက်နေပါသလဲမြတ်စွာဘုရားလို့ဘုရားရှင်ကိုရောင်မြတ်ကိုရှောင်တော်မှာဘုံဆောင်ပါတခင်ဘုရားရှင်ကိုရောင်မြတ်ကအိဿပနာမဟာရာဇသတိကာပတိမဟာရောရဝနိရယိပစ္စတိမဟာရာဇပရိနတိကောတလမင်းကြီးအိဿပနာယနေ့ကသတိကာပတိအိရှင်သတိကြီးဒီမဟာရောရဝနိရယိမဟာရောရဝငရေကြီး၌ပစ္စတိကြည်ရလေဝါခံရလေဤလိုဘဂဝါဘုရောချောင်းစုအောင်းလံသူဖြစ်တော်မူသောဘုရားရှင်ကိုရောင်မြတ်ကအဝစာကရုဏာရှိသာမေတ္တာအားဖြင့်မိန်ကြတော်မူလိုက်ပါပေသတည်းဆိုလိုက်ပါပစ္စည်းဥစ္စာမပေးလို့ရှာတတတူကိုပါတတတူကိုပါပစ္စည်းဥစ္စာမပေးလို့ရှာတတတူကိုပါတတတူကိုပါလဲလိန်ချိုးကလဲလိန်ချိုးကတကြောင်းမှာတကြောင်းမှာရောက်တံငရဲ့ရွာလဲလိန်ချိုးตัจจังมาตัจจังมายอดังเยยวายอดังเยยวามหารรูวะมหารรูวะงเยจางเยจาขันยาลွန်ชีจาขันยาลွန်ชีจามหารรูวะมหารรูวะงเยจางเยจาขันยาลွန်ชีจาကတိ230 6တန်းဆွဲမဖွဲခံရတာကတိ230 6တန်းဆွဲမဖွဲခံရတာဧဘိတတေအဲ့ဒီတထေကြီးမဟာရောရူဝငရဲမှာနှစ်ပေါင်းမလောက်ခံရမတော့ဆိုရင်ကတိ230နဲ့6တန်းလူသက်တန်းနဲ့တွဲနှစ်ပေါင်းကတိ230နဲ့6တန်းတိတိငရဲမှာခံရမယ်တဲ့ဒါကြောင့်အပေတခါကြပြန်ရခဲ့တဲ့အပေမှာပဲတဝဲလေလေဆိုတာအဝလေလူပြည်မှာဇနီးမယားသမီးသားနဲ့စီဝဥစ္စာတွေနဲ့ပြည့်ပြည့်စုံစုံနေခြင်းပါတော့လည်းပဲအများဆုံးနေရအနှစ်တရာများဆုံးနေရမလားနေရပါဗျာဟိုလူတတန်းကြတော့လည်းတူလိုက်တာမပြောနဲ့ဘူးရေးတယ်ငရဲရောက်သွားပြန်တော့လည်းငရဲတတန်းကြတော့ရှည်လိုက်တာတရေပေါင်း236တန်းနဲ့ပေါင်းခံရမယ်အဲ့တော့ငရဲကြသွားပြီဆိုဘိသတ်ရေပြန်တဲ့ဖို့လွယ်သလားမလွယ်ဘူးတဲ့ဘိသတ်တွေအဲ့ဒါမဟာရောရူဝငရဲမှာဘုရားရှင်ကိုရောင်မြတ်လက်ထက်တော်တို့ကတထေကြီးတူခံခဲ့ရတယ်လုတ်ခဲ့တဲ့အပြစ်ကဘာအပြစ်တုံးဆိုတာထင်ရှားပါတယ်မထင်ရှားဘူးလားနောက်တခါဘိသတ်တွေတာပါဏငရဲကိုသွားမယ်ဘယ်ငရဲလဲယောစရာဇာရောဇာရာဇာဓမ္မတော်ရတ္တံဝိတံသနောမကောတာပယိတဝဇနပရံတာပေနာပစ္စပစ္စတိမဟာရာဇာနေမိမင်းမြာရောဇာရာဇာအကျင်မင်းဒီကအဓမ္မတော်အဓမ္မတော်မင်းကျင့်တရား၌မတိမိခောယခာသံကောင်းမိုက်ကဲ့သို့ရသဝိဒံသံသောသန္ဓအစရှိသည်တို့အစွားဖြင့်အဂတိတို့ရောက်၍တိုင်းပြည်ကိုဖျက်ဆီးတတ်၏သောသရာဇာထိုမင်းဒီကဇနပရံဇနဘုတ်နေသူရှင်လူအပေါင်းကိုတပယိတဝပူပန်စေတံသောကြောင့်ပိစေတမလွန်ဘဝ၌တပနေတပနမိသောငရဲ၌ပိစတိခံရလေ၏ဣတိဤသို့
အဘာတိကောင်းစွာမှန်သွေဖြစ်ကြတော်မူလိုက်ပါပေသတည်းမြတ်သောမင်းကြီးတေသောသူဝငရေကံကြည့်ပြီးဟိုဘက်ငရေကံကိုလိုက်ပြမယ်မတလိကသိမ့်တော်မြင်းကိုဟဲ့မြင်းလို့တခါတဲ့အတံပေးပြီးတော့ကြိမ်လုံးလေးဝေးလိုက်တာနဲ့ဘေးတိုက်သိမ့်တော်မြင့်တထောင်ကသောဝေဇယန္တာနတ်ရထားကြီးကနောက်ငရဲကတခန်းကိုရောက်သွားတယ်။အဲ့ဒီရောက်သွားတဲ့ငရဲကကတာပါဏငရဲကနဲ့ဗာငရဲကနဲ့တာပါဏငရဲကမှငရဲခံနေရတဲ့ပုဂ္ဂိုလ်တွေကိုမြင်တော့မှနေမီမင်းကြီးကရင်မလက်နဲ့ဖီးလို့အမလေးမလေးမလေးကြောက်เสียကောင်းလိုက်တာဒီငရဲကဗာငရဲခေါ်တယ်လေမတလိရဲ့ညတော်မင်းကြီးတဲ့ဒီငရဲရဲ့နာမည်ကတာပါဏငရဲလို့ခေါ်ပါတယ်ဟဲ့တာပါဏငရဲခန်းကြီးမှာပြည့်နေလိုက်တာမင်းအဲ့ဒီငရဲခံနေရတဲ့လူတွေကဘသူတွေလဲဘာဖြစ်လို့ဒီငရဲကိုကြားရတာလို့မာတလိနာသားကိုဘုန်းကြီးတို့ဘုရားကောင်းတော်နေမင်းမင်းကြီးကမေးတော်ယောသရာသာအတ္တမတော်ရထံရထဝိန္ဒံသနောမကောတပယိတဝသနာပကံတပနေပိစ္ဆပိစ္စတိမင်းကြီးတဲ့ဒီငရဲကမှခံနေရတဲ့ပုဂ္ဂိုလ်တွေကတခြားသူတွေမဟုတ်ဘူးတဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်ဘရင်လေးတဲ့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ဘုသူတွေရှင်ဘုရားမဟာရသမြတ်သောမင်းကြီးရောစရသာအကျဉ်ရှင်ဘရင်ဒီကအဓမ္မတော်မင်းကျင့်တရား၌မတည်သည်တဲ့မင်းနဲ့ကျင့်ရမယ်မင်းကျင့်တရား၁၀ပါးရှိတယ်မင်းကျင့်တရားဘယ်နှပါးလဲ၁၀ပါးဒါနံသီလပရိစ္ဆာကံဣဇဝံမတ္တဝံတပံအဂောဒံအဝိဟိဉ္စခန္ဓိစအဝိရောဒနံဆိုတာမင်းကျင့်တရား၁၀ပါးနဲ့မညီတဲ့ရှင်ဘရင်တရားပေးတဲ့တာပါဏငရဲကိုကြတယ်တဲ့ဗာငရဲလေဆိုလိုက်တိုင်းပြည်အုပ်ချုပ်ဘရင်လောက်အဟုတ်တည်စေရာတိုင်းပြည်အုပ်ချုပ်ဘရင်လောက်အဟုတ်တည်စေရာမင်းကျင်တရားညစေပါမမပြည်စေရာမင်းကျင်တရားမြတ်စေပါမမပြည်စေရာအဂတိတရားလွန်လိုက်စာရောင်များအပေရွာအဂတိတရားလွန်လိုက်စာရောင်များအပေရွာတဲ့မျိုးစုမင်းလုပ်တဲ့ရှင်မင်းဆိုတာအဂတိတရားလေးပါမလိုက်စားရဘူးတဲ့မြတ်မြတ်တတာကြောတာဒါလည်းသားရင်ကဒါလည်းသားကြောသားရင်ကခွဲခြားပြီးတော့ဆက်ဆံမယ်အဂတိတရားလေးပါလိုက်စားမယ်ဆိုရင်အဲ့ဒီရှင်မင်းသေးရင်ပရိသတ်တွေရေရောရူဝငရဲကိုသွားမယ်ဧတပါဏငရဲကိုသွားမယ်ဗာငရဲတဲ့လေဆိုလိုက်တာပါဏမခံရတာနှစ်မှာလွန်ရှည်ကြတာပါဏမခံရတာနှစ်မှာလွန်ရှည်ကြ923 6တန်းလေးခံလေးဘယင်မှာ920 ဒဂရီ6တန်းလေးခံလေးဘယင်မာအဲဒီတာပါဏငရဲမှာနှစ်ပေါင်းဘလောက်ခံရမလို့ဆိုရင်920ဒဂရီနဲ့6တန်းနဲ့ငရဲတဲ့မရှိဘူးလားငရဲတဲ့ရှိတယ်တဲ့ဒါကြောင့်ဘုန်းကြီးတို့ပြည်သားပေါင်းသူတော်ကောင်းတို့အဲ့ဒါမာတလိကဖះလောင်းတော်နေမီမင်းကြီးကိုဒီငရဲကံပြပြီးတော့အမလေးကြောက်เสียကောင်းလိုက်တာငါဟာမင်းကျင့်တရား၁၀ပါးနဲ့အညီမိဂီလာပြည်ကြီးကိုအုပ်ချုပ်နေတာမလို့ဒီငရဲကိုငါမကြနိုင်ဘူးက
တော်ပြီတော်ပြီတော်ပြီမြင်ရတာငါစိတ်မချမ်းသာဘူးမတလီရဲ့ပြန်ကြတော့မှန်ပါဗျာရှေ့မှာတခန်းကြံပါသေးတယ်ဟဲ့ရှေ့ကဘာဘာငရဲတော့မဟာတာပါဏငရဲပါဗျာတဲ့ဘာငရဲတဲ့လေကဲတိန်တော်မြင့်ကတဲ့မြင့်ယထာနေနာနဲ့ဝေးလဲဝေးလိုက်တော့ဘေးတိုက်ပြုံးစို့တကားတဲ့ဟိုမဟာတာပါဏငရဲကန်းကြီးကိုရောက်သွားပြန်ရောရောက်သွားတဲ့အခါကျတော့အဲ့ဒီမဟာတာပါဏငရဲမှာငရဲသူငရဲသားတွေခံနေပုံတွေကိုဘုရားကောင်းတော်နေမင်းမင်းကြီးကမြင်တဲ့အခါကျတော့မှရင်ပါကလေးလက်ကလေးနဲ့ပြီးလို့မတလီရဲ့ငါကြောက်လိုက်တာကြက်သိမ်းမွေးချင်းတော်ထားကြည်စားအရှင်လက်လက်လူတွေဖြစ်နေခံနေရတာဟဲ့အဲ့ဒီမဟာတာဝနာငရဲကဘယ်လိုအကုသိုလ်ကံလုပ်တဲ့ပုဂ္ဂိုလ်တွေရောက်ပါတယ်လို့မေးတဲ့အခါကျတော့မတလီနတ်သားကဝိရောပေးတဲ့ရဲ့ဘုရားကောင်းတော်ကိုအဖြေပေးပါတယ်တဲ့အဲ့ဒါလေးလိုက်ဆိုကြည့်သားမှာမံကာအယုမံကာအယုရှိတော်သူရှိတော်သူမာอยู่စေဖို့ရာမာอยู่စေဖို့ရာမံကာအယုမံကာအယုရှိတော်သူရှိတော်သူမာอยู่စေဖို့ရာမာอยู่စေဖို့ရာတိုက်တော်ဟောပြတိုက်တော်ဟောပြသို့သူကသို့သူကရောက်ရငရဲရွာไตจอหอเปียไตจอหอเปียขอตูกาขอตูกายาวยะงะเยยวายาวยะงะเยยวาเอตั่วตุนโบวะอยู่วาทะเดมังกันเนราโกอยู่เรมาตวาอองไตจอเนขอเปียวเดนูซอเดพะยาซ้อนอกัมมะเลวาเนกวาพะยาซอละอัตแทชิดาแลมุบมาบุလကမင်းတို့ဘုရားဆွမ်းတော်ကတော့ဟောမကြီးမကြီးကျွတ်ကျွတ်ကစားသွားတာပဲမင်းတို့ကျွတ်စာတင်နေတာဟောဘုရားပါမတင်နဲ့ဘုရားရှင်ဘုရားအမိုက်ချုပ်တယ်ဘုရားကောင်အမိုက်ချုပ်တယ်လက်ကကျွတ်တိုက်လို့တာဘာလို့တင်နေမှာလဲဟောသူအဆုံးတော်ကဘုရားမနဲ့မိုးလင်းရှင်မိပန်းရေကြမ်းကတ်လို့မင်းတို့ဘုရားကွာမိထွန်းနေတာလက်ကဘုရားမိနဲ့တိုက်နေတာအဲ့ဒီလိုပရိသတ်တွေသူများကုသိုလ်ကောင်းမှုတွေလုပ်နေတာကံကံရဲ့ကြိုတရားကိုယုံကြည်ပြီးတော့ဒါနကောင်းမှုတွေလုပ်နေတာသီလဆောက်တည်နေတာဥပုသ်ဆောင်နေပါနဲ့ကွာတဲ့လက်ကမင်းတို့ညတာငါခံပြီးတော့ဆောင်နေပါနဲ့ကွာဟောအဲ့ဒီလိုသူများမှန်ကန်တဲ့အယူဝါဒတွေလုပ်နေတာတွေကိုမမမကန်အယူဝါဒပြောင်းသွားအောင်တိုက်တွန်းလို့ဆိုခေါ်ပြောတဲ့ပုဂ္ဂိုလ်တွေသိရင်မဟာတာပါဏငရဲမှာခံရတယ်။ဘယ်ငရဲမှာ။အေးဘုန်းကြီးတို့ကောမှခေါ်ဘူးပါတဲ့ဇတ်တော်တခုနာရဒဇတ်တော်ဆိုတာဘုရားလောင်းတော်နာရဒမြမမင်းကြီးဖြစ်စဉ်ကာလကအင်ဂိတိမင်းကြီးဆိုတာသူဒီတိုင်းနဲ့ယူတာအင်ဂိတိမင်းကြီးကဒီယူဝါဒတွေရှိတယ်။အဲ့ဒီချိန်တုန်းကဘုန်းကြီးတို့ဘုရားလောင်းတော်အဲညီဘုရားလောင်းတော်ကမြမာဖြစ်နေတာနာရဒမြမာတဲ့ညီတော်အာနန္ဒအလောင်းကအဲ့ဒီအင်ဂိတိမင်းကြီးရဲ့သမီးတော်သွားဖြစ်နေတာရုษာဒေဝီဆိုတဲ့မင်းသမီးလေးဖြစ်ဘူးတဲ့ညီတော်အာနန္ဒကအဲ့ဒီတော့ကမိမဘဝအာနန္ဒကအဲ့ဒါသူ့အဖေကိုအင်ဂိတိမင်းကြီးကိုဒီညီတော်အာနန္ဒအလောင်းရုษာဒေဝီမင်းသမီးလေးကကိုတွေ့တရားဟောလို့မင်းကြီးဒီယူဝါဒကနေကြွတ်သွားတာအဲ့ဒါကနေ့လည်းပဲလောကထဲမှာဘိရတရှိပါတယ်သူများအဲ့ဒါကောင်းကောင်းမွန်မွန်နဲ့ကုသိုလ်ကောင်းမှုတွေလုပ်နေတာဖြတ်လို့ဖြည့်စည်းနေမင်းတို့ဘာလို့လဲလဲလုပ်နေကွာတို့ပြီးတော့ဒီလိုသူများမှတ်ကန်တဲ့အယူဝါဒတွေကိုမမမကန်ဖြစ်သွားအောင်တိုက်တွန်းတယ်ခေါ်တယ်ပြောတယ်အဲ့ဒီပုဂ္ဂိုလ်တွေဟာဘိရတရသေရင်မဟာတာပါဏငရဲမှာခံရတယ်ဘယ်ငရဲမှာဆိုလိုက်ပါမဟာတာပါဏငရဲကြခန္ဓာမသက်တာမဟာတာပါဏငရဲကြခန္ဓာမသက်တာမဟာကမ္မတဝဲတာရှိကြခန္ဓာမှာမဟာကမ္မတဝဲတာသေးကြခံရမှာဧဘိတတေအဲ့ဒီငရဲတတန်ကမဟာကတ်တဝက်ကြပါれကြည်ရတာစိတ်မကောင်းဘူးကွာတဲ့
တော်ပြီမကြည့်ကျင်တော့ဘူးကသွားကြတော့သွားတဲ့အခါကျတော့ဘယင်းသားတွေရှေ့မှာရောက်သွားတဲ့ငရဲကအဝေစီငရဲတယ်။ဘာငရဲတဲ့လဲ။အဒုဒ္ဒစိတ်တော်ဗာတေယယောနရောပိခတိမုနေပိခတိမုနေဝိဇ္ဇာသရဏသံပန္နခန္တဝတ္တောနိရယံအတော်အဝေစီငရဲကြီးကတော့ဘယင်းသားကြီးအခုလိုဓမ္မယုံကြီးကိုအဝေစီငရဲတို့မြင်လိုက်သံလေးဘက်လေးတံနှံရံကြီးတွေပိတ်ပြီးတော့ကဲဒီဓမ္မယုံကြီးကိုတကားတွေအလုံးပိတ်လိုက်မယ်။ဘာတွေပိတ်လိုက်မလဲ။တကားတွေအလုံးပိတ်ပြီးတော့ဒီထဲမှာမိတော့မိလျံနေနဲ့အကြားမရှိအောင်မိနဲ့တိုက်တယ်လေ။ဘာနဲ့တိုက်လဲ။မိနဲ့တိုက်ပါဘူး။တကားတစ်ပေါက်မှဖွင့်မထားဘူး။ဒီထဲကိုတကားနဲ့မိတော့မိလျံနေအကုန်လုံးထည့်ပြီးတော့နေရင်ဒီတရားနာပရိသတ်ကဒီတိုင်းနေလို့ရမလားမိလောင်သွားမှာလား။ထပ်ပေါက်ရှိသလားရှိပါဘူးခင်ဗျာတကယ်ထိုင်နေတာကြက်ပိတ်သိအဝေတိငရဲကန်းကိုပြားဟန်တဲ့နေရာမှာဘေးတိုင်းဟိုပလင်းထဲမှာနှမ်းနေထည့်ပြီးတော့တိတ်ထားသလိုပဲတဲ့နှမ်းစီလေးတွေပလင်းထဲကိုထည့်လို့ရှိရင်ဂျားကမှဟာနေတယ်လက်နေတယ်ဆိုတာရှိသလားရှိပါဘူးခင်ဗျာကြက်ပိတ်သိပြီးတော့မနေဘူးလားရှိပါဘူးအဲဒုံနေသူသားပဲအဲ့ဒီအဝေတိငရဲခံရတဲ့ငရဲသူငရဲသားတွေဟာလေဟာတခါနဲ့တယောက်နဲ့တယောက်ကကြက်ပိတ်သိပြီးတော့နေတဲ့အပြင်ကိုမိတော့မိလျံတွေကလည်းပဲဘေးသက်တည်းလေးဘက်လေးတန်းကနေပြီးတော့မိလောင်နေတဲ့အခန်းကြီးကအဲ့ဒါအဝိဇ္ဇငရဲတယ်။ဘာငရဲတယ်လဲ။အဲ့ဒါတခါတည်းဘုရားကောင်းတော်နေမိမင်းကြီးကမြင်လဲမြင်ရော။ဟိုးရှင်းပါပြရတယ်ဟာတက်တော့ဘလို့ရှူရမှာမသိဘူး။လောက်ကြက်ပိတ်တဲ့အခန်းကြီးထဲမှာမိလောင်တိုက်သွင်းခံနေရတာ။ဘယ်လိုအကုသိုလ်ကံတွေကိုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေဒီငရဲကိုရောက်ပါတယ်။မတလိရငါသက်သိရင်ဖို့ရှိလိုက်တာမဟာရသမြတ်သောမင်းကြီးယောနရောအကျဉ်သူသည်ပရုဒ္ဓစိတ်ဒိနာပြမလို့သောမနာတာစိတ်ဖြင့်ဝိဇ္ဇာသရဏသမဏံဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးသရဏ၁၅ပါးမြတ်တရားနှင့်ပြည့်စုံတော်မူသောမုန်နေသုံးလုံးထွတ်တဲ့ဘုရားရှင်ကိုရောင်မြတ်ကြီးကိုရှေပိခတေကိဉ္စီညသောနရောထုံသူသည်အတော်နိယအဝေစီခောအောက်ငရဲသောကတော်သွားရသည်ပြီတကားဤသည်ဤသောအဘာနိကောင်းစွာမသွေရှေကြတော်မူလိုက်ပါပဲတတိအဒုဒ္ဓစိတ်တော်ဗတ္တယယောနရောပိခတိမုနိဝိဒ္ဓသရဏသမ္မာနဟတဝသောနိရယအတော်အဝေစီငရဲကိုကြတဲ့ပုဂ္ဂိုလ်တွေဟာဘေးသတ္တေမြတ်စွာဘုရားကိုပြင်မာတဲ့ပုဂ္ဂိုလ်တဲ့ပါတယ်လေဆိုလိုက်မြတ်စွာဘုရားပြင်မာကပြင်မာကရောက်ရငရဲရွာမြတ်စွာဘုရားပြင်မာကရောက်ရငရဲရွာမိဘဆိုင်ရာပြင်မာကရောက်မှလွန်သေးကြမိဘဆိုင်ရာပြင်မာကရောက်မှလွန်သေးကြတန်ခါအသိခွဲသို့သူလဲရောက်မြဲငရဲရွာသံဃာအသိခွဲသို့သူလဲရောက်မြဲငရဲရွာအဝေစီမှာအလွန်ကြာခံရှာနေရမှာအဝေစီမှာအလွန်ကြာခံရှာနေရမှာမဟာတကခံရတာဟောအဒေသနာမဟာတကခံရတာဟောအဒေသနာအေမြတ်
သောမင်းကြီးဟောဒီအဝိဇ္ဇိငရဲ့ကြီးမှာခံရတဲ့ပုဂ္ဂိုလ်တွေကနံပါတ်တွေဖျားပြမတဲ့ပုဂ္ဂိုလ်ဗာပြမတဲ့ပုဂ္ဂိုလ်အိုးဒီပဲလို့မကြည့်နဲ့ဘေးတိုင်ဒေဝရတ်ကိုကြည့်လိုက်ပါဘယ်လိုကြည့်မလဲဒေဝတ္တတို့စိတ်သမာနာတို့သုံးသရီမတို့သုံးသရီပရပိုက်မတို့ဆိုတာဘယ်မှာလဲအဝိဇ္ဇိငရဲ့ရောက်တယ်ဘယ်ငရဲ့မှာလဲဒီလောက်တခါလေလေးပဲလေးတန်းကာထားတဲ့တန်လောင်အင်ကြီးတွေမှာတန်တက်တာကြီးတွေမှာကြက်ပိတ်သိမ့်ပြီးတော့မိတော့မိလျံနေမိလောင်ပြီးတော့ခံနေရတဲ့ငရဲဟာဘလောက်လဲတဲ့မဟာကတ်တကတ်တဲ့ဘေးတိုင်အကြာကြီးပဲအဲ့ဒါမိဘဆရာသမားတန်ခါအသိခွဲတဲ့ပုဂ္ဂိုလ်တဲ့ညင်ညွတ်နေတဲ့တန်ခါတွေကွဲပြဲသွားမြို့မှာလဲတူတူပဲတော်မှာလဲတူတူပဲတကြောင်းနဲ့တကြောင်းတန်ခါတစ်ပါးနဲ့တစ်ပါးစီးလုံးနေတာညင်ညွတ်နေတာတွေကိုကွဲပြဲသွားအောင်တပည့်တော်ပတ်စံချမ်းသာတယ်ကိုတော့ကိုတော်ဘုန်းကြီးနေလားလာတပည့်တော်ကြောင်းဆောင်လို့တန်ခါတွေခွဲထုတ်သွားတာဒီလိုမလုပ်ပါဘူးတန်ခါသူ့အတူညင်ညွတ်နေတဲ့တန်ခါကိုကြားရကနေပြီးတော့ပရိသတ်တွေဟိုကိုတော်မညင်ညွတ်ပြီးတော့ဒီကိုတော်ညင်ညွတ်တယ်ဆိုပြီးတော့ခွဲထွက်သွားအောင်ဒီလိုလုပ်တဲ့ကံတွေဟာတန်ခါသင်းခွဲတဲ့ပုဂ္ဂိုလ်တွေဟာသေးတဲ့အခါမှာဘယ်သွားမလဲအဝေရှိငရဲကိုသွားမယ်ဘယ်ငရဲကိုသွားမလဲအဝေရှိငရဲကိုသွားမယ်တဲ့ပရိသတ်တွေဒါကြောင့်ဘုရားတရားသံဃာယရဏသုံးပါးပေါ်မှာမိဘဆရာသမားတွေရဲ့ပေါ်မှာကာယကဝစီကံနှောခံနဲ့သွားပြီးတော့မပြင်းမလေနဲ့တဲ့ပြင်းမရင်ပရိသတ်တွေအဝေရှိငရဲကိုသွားတယ်ဘယ်ငရဲကိုသွားမလဲဒါဖြင့်ပရိသတ်တေငရဲရှစ်ထပ်ကုန်သွားပြီငရဲဘယ်နှထပ်လဲငရဲရှစ်ထပ်ကုန်သွားတော့အဲ့ဒီငရဲရှစ်ထပ်အချမ်းရငရဲလေးတစ်ခုကိုပဲပြောမှရတော့အချိန်ကမရှိတော့တဲ့အတွက်ကြောင့်မို့လို့အိစိတ်တေအထနိရယံအခါတံဒူရဒိတ်ကမအာဂျိဏလုဒ္ဓကံမိပိစေကာတောလသုတ်တရာမာရသာနေမိမင်းမြတ်ဤတိဤတော်အထရှိပါကုန်သောဧတိနိရယံထုံငရဲကြီးတို့အခါတံခေါ်တော်မူအကုန်ဤဒုရဒိတ်ကမလွန်နိုင်တဲ့ကုန်ဤလौဒကဓမ္မေဟိကြံကြုတ်သောအမှုကိုပြုတတ်ကုန်သောငရဲဒိန်တို့ရှင်အာဂိဏံပြန်ကုန်ဤပြည့်စေကတခုတခုသောငရဲကြီးကိုဆွဲ၍ဖြစ်ကုန်သောသောလသုတ်တရ16ပါးကုန်သောဥဒ္ဒတံငရဲတို့သည်တန်တည်ရှိကုန်၏တဲ့အဲ့ဒီအဝေဒီငရဲကြီးမှာပရိသတ်ငရဲငယ်16ခုငရဲငယ်ဘယ်နှခုအဲ့ဒီငရဲငယ်16ခုကိုဥဒ္ဒတံငရဲတဲ့ဘာငရဲတဲ့လဲအဲ့ဒီဥဒ္ဒတံငရဲကလေးတစ်ခန်းပြတာတော့အခန်းကြီးပြသွားတာသို့တော့အချိန်မရလို့ဘုန်းကြီးအဲ့ဒီငရဲကလေးတစ်ခန်းကိုပြောမယ်ယာဇပတိယတနေကိတာတာမိကံအတိမညတိသသုံဝါသသူရံဝါပိစ္ဆံဝါပိနနန္ဒနံတသဝေကေနဇိဝေကံနိဗ္ဗာန်ခန္တိသဗ္ဗန္တနံမင်းကြီးရှင်ငရဲကံလေးတခန်းတာယခုပြကြတာငရဲကြီးရှိတာပုံကြီးအဲ့တော့ဟိုငရဲကံလေးတခန်းဝင်ကြည့်ပါဦးကဲရောက်တော့မထူးဘူးကြည့်တော့မယ်ပေါက်တဲ့နှခုမထိုးတော့ဘူးကဲကြည့်ရအောင်ပါတော့ပြသန်းဆိုတော့ပရိသတ်တွေအဲ့ဒီငရဲငန်းကိုကြည့်လိုက်တဲ့အခါကျတော့အမျိုးသမီးတယောက်ငရဲခံနေတာတဲ့တွေ့ရောတွေ့တော့ဘယ်လိုခံနေရတော့လို့ဆိုတဲ့အခါကျတော့အဲ့ဒီအမျိုးသမီးရဲ့ပါးစပ်ကိုပရိသတ်ချွန်တောင်းဆိုတာတန်းချွန်တန်းချွန်ဟိုဆင်းလေးကိုပေါက်တဲ့ဆင်းလေးကိုပေါက်တဲ့ချွန်ထားတဲ့တန်းချွန်အဲ့ဒါချွန်တောင်းခေါ်တယ်အဲ့ဒီချွန်းတောင်းနဲ့ပဇာပိတ်ထားတာမျိုးသမီးကအဲ့ဒါငရဲရင်းကြီးနှစ်ယောက်ကမလုပ်တယ်အဲ့ဒီတန်ချွန်းတောင်းနဲ့ပိတ်ထားတဲ့ပဇာကိုအတင်းတခါတည်းဖွဲ့တယ်တင်းတခါတည်းဖွဲ့တော့မလေးမလေးမလုပ်ကြပါနဲ့မလုပ်ဘာမလုပ်ကြပါနဲ့တော့လာဆိုအတင်းတခါတည်းကြိုင်နဲ့ငရဲသားကြီးကကြိုင်ငရဲရင်းကြီးတွေကခါရတန်ချွန်းတောင်းနဲ့သွားအတင်းကလပ်ပြီးတော့ဖွဲ့ဖွဲ့လို့ပြီးလဲပြောပရိသတ်တွေပဇာတဲကရှားဖို့ဆွဲထုတ်ပြီးတော့တန်နဲ့လှုပ်ထားတဲ့ငမားကြီးတဲ့တဲ့ငမားကြီးနဲ့ပရိသတ်တွေရှားဖို့တခါတည်းထိုးပေါက်တာဟိုကလားမင်းနေပွဲတွေမှာကလားတွေရှားဟိုအပ်တယ်နဲ့ထိုးတာတွေ့ဘူးတယ်မဟုတ်လားအဲ့ဒီလိုပုံစံမျိုးထင်တယ်ပရိသတ်ကြီးတခါတည်းအဲ့ဒါရှားကြီးဆွတ်ထုတ်ပြီးတော့ဒီရှားဟို
ငမရကြီးတွေနဲ့ဆွဲပြီးတော့မြေပြင်မှာဒရွတ်တိုက်ပြီးတော့ဆွဲလာတာဒီကရှာပြားကိုငမရကြီးတွေနဲ့ချိန်ပြီးတော့ဒရွတ်တိုက်ပြီးတော့ဆွဲကဘာယူပါတဇာဇာနဲ့ကျိုးရင်နဲ့တုံပြီးတော့အဲ့ဒီမှာဒရွတ်တိုက်ပြီးတော့ဆွဲသွားတာမိမတယောက်ဆွဲထုတ်လာလိုက်နောက်မိမတယောက်ဆွဲထုတ်လာလိုက်ဆိုတော့ပရမတော်တယောက်တည်းနောက်တယောက်ကြာဟာကက်ကရောင်တကလည်းအော်မလေးမလုံးကြပါနဲ့ငရဲတိန်တို့ရဲ့ဂျမကြောင်းလာကြီးရဲ့ဂျမကြောင်းလာကြီးရဲ့ဘာအခုမှကြောက်ပါပြီလေဟဲ့နေလူကြီးမှနေတော့ကယာစာပရိယာဒနကိဒာသာမိကာတိမညတိသသုံးဝါသသူရံဝါပိစ္ဆထဝါပိနာဒန္ဒနံတတဝင်ကိနာဇေဝေကနိဗ္ဗာန်ဟန္တိသဗ္ဗန္ဒနာမတ္တလိမတ္တလိဖယားငါကြောက်လိုက်တာကွာဒီသားမောင်အမျိုးသမီးတွေတယောက်ပြီးတယောက်တန်ချွန်တောင်းကြီးလည်းပါသာကိုခွင့်ရှားပြားကိုရှားပြားကိုငမရကြီးကြီးနဲ့ချိန်ပြီးတော့တရွတ်တိုက်မြေမှာတိုက်ဆွဲကျိုးတွေနဲ့တုတ်သွားတာဒါပဲလို့အကုသို့ကံနဲ့ဒီအမျိုးသမီးတွေခံရတာလဲလို့ဖယားလောင်းတော်နေမီမင်းကြီးကမာတလိကိုမေးတော်မှာမာတလိကမဟာရာဇမြတ်တော်မင်းကြီးတနက်ကိတာဥစ္စာဖြင့်ဝေအပ်တော်ရာဇပရိယာအကျင်မရာသည်သာမိမိမိလင်ကိုအတိမင်းညက်သည့်မချိမဲ့မြင်ပြု၏တသုံးဝါရောက်ခမရောက်ချက်သူကို၎င်းစာထဲမှာရောက်ချက်သူနောက်တကသသုံးဝါရောက်ခမရောက်ချက်သူ၎င်းတသူရံဝါရောက်ခမမိမ့်မဲ့သူကို၎င်းရောက်ချက်သူမိမ့်မဲ့သူဆိုတာရောက်ခချင်းနဲ့ရောက်ခမလေဒီလိုညမာလူပြန်လို့ရတယ်တရေတိုက်သာသုံးဝါရောက်ခမရောက်ချက်သူကို၎င်းသာသူရံဝါရောက်ခမမိမ့်မဲ့သူကို၎င်းဇေထံဝါပြီးခဲအိုကို၎င်းဇေထံဝါပြီးခဲအိုကို၎င်းနနန္ဒနာဝါရောက်မကို၎င်းအတိမင်းညတိမတိမဲ့မြင်ပြုတ်ဤတသာဆိုငရဲသူမယေမူခံခံတွင်ကိုယတသင်ကုရဏာယတသင်ကုရဏာတန်ချွန်တော်ဖြင့်ဝိဝရိတဝါပွင့်၍ဝင်ကိနာတန်များခြင်းဖြင့်ဇေဝေကရှာပြားကိုနိဗ္ဗာန်ခန္တီထုံယူရလေကုန်၏တပန္ဒနာကျိုးဖြင့်ဖွက်လျက်ကတ္တဏီငင်ကြလေကုန်၏ဣတိဤသောအဘာတိကောင်းစွာမှန်သွဲဖြေကြတော်မူလိုက်ပါပဲသတည်းယာစပရိယာဒနကိတာဓမ္မရသမြတ်သောမင်းကြီးဒနကိတာဥစ္စာဖြင့်ဝဲအပ်သောယာစပရိယာခြင်းမရသည်ဆိုတော့ဒီနေရာကိုခွေးတို့မြန်မာလေးအဖြောက်ပြန်လိုက်ရအောင်နှုတ်သောတူချစ်ခင်ပြီးတော့မိဘသဘောတူလို့ဒီအမျိုးသမီးကိုသိမ့်ပလောင်နဲ့တင်တောင်းပါမယ်လို့သိမ့်20တင်တောင်းမယ်သိမ့်30တင်တောင်းပါမယ်ရွှေကဘယ်နှကြသားပါပါမယ်လေကဘယ်နှဧကပေးပါမယ်တိုက်ကဘယ်နှလုံးပေးပါမယ်ဆိုပြီးတော့အဲ့ဒီလိုတင်တောင်းလာတာအဲ့ဒါကိုဘုရားတို့စာပေများမှာဒနကိတာဥစ္စာဖြင့်ဝယ်အပ်သောအဲ့ဒါသူ့ကိုဝယ်လိုက်တာပဲသူ့ကိုဘာလို့ထားတယ်လဲဟဲ့လောကသက္ကံကတော့ရင်ရင်လေးဘုရားတိုင်တင်တောင်းတယ်တဲ့ဘာလဲလဲစာပေကတော့ဘာပြောတယ်လဲဒနကိတာဥစ္စာဖြင့်ဝယ်အပ်သောယာစပတိယအရှင်မယားဒီတာမိကမိမိလင်ကိုအတိမင်းညက်တိမချိမဲ့မြင်ပြု၏ယောက်ျားကိုဘေးတတ်တယ်မထင်မဲ့နဲ့လုံပြီးတော့ဟာဒါတော့ပြောသဘောပေါက်ဘေးတတ်ယောက်ျားနိုင်တဲ့အမျိုးသမီးတွေဗာနိုင်တဲ့အမျိုးသမီးတွေလည်းအဲ့ဒါထိုင်ဆိုတိုင်ထဆိုတာတော်ကျုပ်ခွန်နေတာမကြောက်ဘူးလားဘာလုံးနေတယ်လဲဘေးတတ်ရေအဲ့ဒါယောက်ျားနိုင်တဲ့အမျိုးသမီးတွေယောက်ျားမနိုင်နဲ့မထင်မဲ့နဲ့မလုံးနဲ့တို့ဘကိုးကလည်းယာကဝင်ရှိတယ်မင်းတို့သဘောပေါက်တယ်ဘကိုးကဘာရရာသမင်ရှိလားမရှိဘူးလားဘကိုးမြို့ရဲ့အထိတ်မှကဟင်းသာဘယ်နဲ့ကောင်းလဲဟင်းဟင်းသာဘယ်နဲ့ကောင်းလဲအောက်ကဟင်းသာကအကောင်ကြီးကြီးအပေါ်ကဟင်းသာကအကောင်သေးသေးမို့လားဟန်သာဝတိတဲ့ဟန်သာဆိုတာဟင်းသာပဲအဲ့တော့ဘကိုးအထိတ်မှကလည်းပဲအဲ့ဒါဟင်းသာဘိုးကအရင်နာတာကိုဘကိုးမြို့ကြီးစားတယ်မယ်ဆိုတဲ့အခါကျတော့သဲတောင်ရင်လေးကုန်းလေးသေးသေးလေးဟင်းသာတစ်ကောင်ပဲနားလို့ရတာဟင်းသာမောင်နှံပြန်လာတာအဲ့ဒါနားเสียရမရှိတော့တောင်ကလည်းညောင်းနေပြီဆိုတော့ဟာဟိုမှာကုန်းလေးတွေ့တယ်အေးအေးဒီကုန်းလေးနားကြဆိုဆိုဟင်းသာဘိုးကြီးကအရင်နာတယ်
နှာခေါင်းခြေချတဲ့နေရာမရှိဘူးအဲ့တော့ဟင်နာမလေးကကျမလည်းတောင်းကြောင်းနေပြီတဲ့ကျမလည်းနားကျင်တယ်နားကျင်ငါ့ဘောတက်နာတဲ့အဲဒီတော့ကိုပဲရှိတယ်လို့လို့ဘာလို့လို့ပြောပြရဟုတ်လားအဲ့ငါ့ဘောတက်နာဆိုပြီးအဟင်နာဘုန်းကြီးကသူ့ကြောပေါ်မှာဒီဟင်နာမလေးကိုနားကျင်ပေးတယ်မို့လားအဲ့ဒီတော့ဘိသတ်တေဟင်းနာဘုရားကအောက်ကဟင်းနာမကအပေါ်ကနားတော့အဲ့ဒီကစလာတဲ့အတိတ်ကနမိတ်ကမကောင်းတာကဘာဖြစ်တုံးဆိုတော့ဘဂုသူဘဂုသာမိမအလွန်ပါတဲ့လေဘသူကပြောတော့ဘာလို့ပြောလဲခါကြီးလေမကြောက်ဘူးလို့ပြောရတယ်ဟာသူတို့ကလည်းရှိရနေကြောက်ပါလေခင်ဗျာလောက်ဟာကြောက်ပါကြောက်ပါဘာလို့ကြောက်ကြောက်တော့မှမသိဖြစ်တာမှမသိတရားကြီးတွေမကွဲပါဘူးမကြောက်နဲ့အဲ့ဒါချစ်လို့နားခွင့်ပေးလိုက်တာဘာလို့နားခွင့်ပေးတာလဲဒါကြောင့်ဘုရားတို့ဘုဂောသားတွေကအချစ်ကြီးတယ်ဟဲ့ဗာကြီးတယ်တဲ့လေဒကာကြီးကကိုယ့်ဘက်ကနားကိုဘုန်းကြီးကပြောရတယ်ကျောင်းဆောင်ဘာကြောက်တာသလားပါလို့ကြားတယ်ဒကာကြီးတွေပဲအဲ့ဒါဘုရားတို့ဘုရားသားရဲ့အဲ့ဒါဒီမှာဒါတာကရည်ရည်ပြောတာပါသမိုင်းလေးနဲ့ဆက်ဆက်ပြီးတော့အဲ့ဒါဟင်းနာမိုးကြီးကအောက်ကနာဟင်းနာပါပဲဒါကြောင့်တချို့ကနင်တို့ဘုဂောသူတွေလည်းယောက်ျားအလွန်နိုင်တယ်လေအမခုံယူမနေနဲ့နော်ဂုံယူမနေနဲ့ဘယင်းတရေအဲ့ဒါယောက်ျားဆိုတာအိမ်ဦးနာပဲမို့လားအဲ့သူရှာပွင့်ကျွေးမွေးနေတာပဲအဲ့တော့အဲ့ဒီယောက်ျားတွေကိုအတိမင်းငယ်ဒီမထီမဲ့မြင်ပြုတ်ဤတာမိကမိမိလင်ကိုအတိမင်းငယ်ဒီမထီမဲ့မြင်ပြုတ်ဤတသုံးဝါယောက်ကမကို၎င်းယောက်ကတိကို၎င်းနဲ့အဲ့ဒါနောက်တခါပါတယ်ဘယင်းတသတုရံဝါယောက်ကမဒီကို၎င်းယောက်ကတိယောက်ကမနောက်တခါစိတ်ထဝါခဲအိုကို၎င်းနာနန္ဒနာဝါရောင်းမကို၎င်းအဲ့တော့ဒီမှာဒီငရဲကိုမကြခြင်းမကြတဲ့နေရှင်းရှင်းလေးတနည်းပဲပေးလိုက်မယ်ဘုရားတိုက်ကိုယ်အိမ်နဲ့ကိုယ်နေကြပါတယ်လေအိမ်တော်ကြပြီးရင်ဘာဖြစ်လဲဘယ်မှာမှသွားမနေနဲ့အကောင်းဆုံးနေရမရှိရင်ကျောင်းမှာလာနေဘုန်းကြီးတို့ခေါ်နေပြီတရင်ကလည်းကြွပြီးတော့မင်္ဂလာဆောင်မဲ့လူတွေကတော်ပဲချားပြေးမယ်ကြောင့်သွားနေတို့ကတ်စားရုံပဲတို့မလာနဲ့ရိုက်ကိုထုတ်ပါဗျာရိုက်ကိုထုတ်မှမလာခဲနဲ့အဲ့ဒါအခုဒီမှာဒီငရဲခံရတဲ့ငရဲကန်းကိုခုပြောနေပြီဘေးသားကြီးဒါကဒီပြဿနာကတက်တက်တယ်တက်တက်လားမတက်တက်ဘူးလားအဲ့တော့ကွယ်ကိုချတော့ဘောကိုရန်တည်ပြီးတော့ကိုမိသားစုစုကိုအိမ်လေးနဲ့ကိုနောက်ဆုံးသူများအိမ်ပြီးအဖေလေးချနေရနေရအိမ်ငါနေရနေရထိတ်ချတာလေစိတ်မချမ်းသာဘူးလားအဲပုထုရှင်ဆိုတော့လေတခါတခါပြောမိဆိုမိရှိတယ်ရောက်ကမှလည်းပဲစိတ်ထီးကနေကြိတ်ပြီးဆိုင်ဆိုင်နေလားအဲ့တော့ဖြစ်တတ်တယ်ခဲအိုးတဲ့ရောင်းမာတဲ့ဘယ်တော့မှမတည့်ဘူးဘယေတ္တသမီးရောင်းမာဆိုတဲ့တဲ့ဇာတ်ကတော်တော်ရှားတယ်တဲ့သလားအဲ့တော့မတည့်တဲ့အခါပုထုရှင်ဆိုတော့ပြောမိဆိုမိဖြစ်တတ်တယ်ယံဖြစ်တတ်တယ်အဲ့တော့ဘာဖြစ်တော့ယံဖြစ်တတ်တော့ပြောမိဆိုမိဖြစ်တော့ကာယကဝစီကနေနဲ့ပြောဆိုပြီးတော့ဖြစ်တော့အဲ့တော့ဘာဖြစ်လဲသေတော့ငရဲသွားမှာသေတော့ပဲသွားမှာလေအဲ့ဒါဥဒ္ဒတငရဲမှာမုခံခံတွင်းကိုအယတင်ကုဏတန်ချွန်းတောင်းပြီးဝိဝရိတ်တပါဖွင့်၍ဝင်ကျင်နာတန်များချိတ်ချင်းဇိဝဲကံရှာပြားကိုတဲ့နိဗ္ဗာန်ခန္ဒီထုတ်မှုရလေကုန်သဗ္ဗတဏံကျိုးနဲ့လဲဒုက္ခရအောင်မယ်ဆိုတော့ဒီငရဲကမကြခြင်းလွယ်လွယ်လေးဘယေတ္တကိုယ့်အိမ်လေးနဲ့ကိုယ့်ဘုပဲနေတာကောင်းဆုံးပဲနော်အဲ့တော့နေရင်အဲ့ဒါပြဿနာတခုမဟုတ်တခုတက်တက်တယ်တက်ပြီဆိုပြောမိဆိုမိဖြစ်လိမ့်မယ်ပြောမိဆိုမိဖြစ်ဒီငရဲကလွှမ်းအောင်မယ်အဲ့တော့ဘုန်းကြီးတို့ဘေးသာပေါင်းတော်ကောင်းတို့အဲ့ဒါဘုန်းကြီးကကြပြလေးစီသားလည်းလိုက်ဆိုကြည်သားမှာယောက်ျားအိမ်မလိုက်ပါသွားမယ်ယောက်ျားအိမ်မလိုက်ပါသွားမယ်ချွေးမှာအများမှားထားခြင်းယောက်ခမခဲအိုးရောက်မှာများကိုစကားဆိုဆဲပြမရင်စကားဆိုဆဲပြမရင်သေသောအခါငရေရွာရောက်တော့သေသောအခါငရေရွာရောက်တော့အသေးနာလောက်တဲ့ဒုက္ခပင်သေနာလောက်တဲ့ဒုက္ခပင်နှုတ်ခမ်းဖွင့်ထားထိုသူအားနှုတ်ခမ်းဖွင့်ထားသူရှာဗျာငမြားချိတ်တွေဆဲငမြားချိတ်တွေဆဲမြေမတွန်းလဲတရွတ်တိုက်ဆွဲမြေမတွန်းလဲတရွတ်တိုက်ဆွဲအသေးအတန်ပင်ကြီးစွာဒုက္ခအော်ဟစ်ပြကြီးစွာဒုက္ခအော်ဟစ်ပြဘသူမှမကြဲခြင်းဘသူမှ
จากะเนมิสัมมังเยปยะเนมิสัมมังเยปยะขันยะจ้าวเสียบิเอ้ยพุ่นดูปิตาบองตรอก้องโนไอ้นี่งเยกันนี่โกตะคันมีตะคันพุทธะตะงเย16ขันตะคันเน่ปี้เด16ขันหนองสิซีเด้บะนะขันสิเด้เอ้16ขันธ์มายะคุตะคันธ์แม้ฉิเตะไอ้ที่ตะคันธ์โหปะยินเนี่ยพญาลองโนนี่มีมินี่น้องเยกานี่ก็เสร็จพี่รอจิบาเร่17นาทีแล้วโทรพี่งเยกานี่มาเนี่ยจะสู้โหละพระเยไตน้องงเยกานี่กูจ้าจินดีล่ะจ้าจินน้องนี่ลาได้บ่าดาบะฉิเตดิมาเนี่ยจะจ้าสู้พระเยไตเนาะအဲ့ဒါဒီငရဲကန်းတွေကိုဟောတော့တနေ့ရတော့ကဘုန်းကြီးဟိုတယ်လီဖုန်းတစ်လုံးဝင်လာတယ်ဘုံဘုရားတဲ့ငရဲကန်းတွေကိုနားရတာလေတပည့်တော်တို့စိတ်ထဲမှာတခါလဲစက်သိန်းဝင်းကြီးကိုထပြီးတော့တဲ့ဘုံဘုံကအဟောတော်တော်ကောင်းတာပဲလေအေးဟုတ်တယ်လို့ပထမတော့သူကကိုယ်မြောက်လိုက်သေးတယ်ဘုံဘုံငရဲကန်းတွေဟောတာများမျက်စိတွေကွက်ကွက်ကွင်းကွင်းကိုမြင်ပြီးတော့ဘုရားတဲ့တပည့်တော်တို့ကစက်သိန်းဝင်းကြီးကိုထလို့တဲ့ဘုံဘုံဟောတာကတော်တော်ကိုပြီးပြီးပြင်းပြင်းဟောနိုင်နေတဲ့တကယ်ရောက်ဘူးတဲ့ပုံစံအတိုင်းလေနောက်ဆုံးကြမှာကိုပိတ်တလေးနဲ့ဆော်ထက်ကိုပဲငရဲမှာတခါကြီးပြန်လာပြီးတော့သူတို့ပြန်ပြောနေသလိုလိုစားတဲ့ရှိတဲ့အတိုင်းပြောရတာဘယ်တဲ့ရှိတဲ့အတိုင်းပြောရတာအဲအဲ့ဒီတော့ဘုရင်သတ္တေမှန်မှန်တော့ဟုတ်ပါတယ်ဘုန်းကြီးတို့ဘဝများစွာသန္တရာကျင်လီခဲ့တာမရောက်ဘူးတဲ့နေရာဆိုနိဗ္ဗာန်တစ်ခုပဲရှိတယ်ဟုတ်တယ်မို့လားဒီဘုရင်သတ္တေလည်းငရဲခန်းနေရောက်ခဲ့ပြီဘီရောက်ခဲ့လားမရောက်ခဲ့ဘူးလားရောက်ခဲ့ပါဗျာကံကုံလို့လွတ်လာတာဘာလို့လွတ်လာတာလဲပြန်မသွားနဲ့တော့ဟုတ်လားဘာသွားလို့မှလဲဒီနေရာကြီးကရောက်ဖို့ပြီးသားကြီးပြန်မသွားနဲ့တော့ကောင်းလည်းမကောင်းဘူးဘုရင်သတ္တေကောင်းတယ်လားကောင်းပါဗျာဒါကြောင့်အကောင်းဆုံးကလူပြည်ပဲကောင်းဆုံးကဗါတဲ့လေအေးဒါနတိလံကုသိုလ်ကောင်းမှုတွေလုပ်ခွင့်ရှိတဲ့လူပြည်ကိုရောက်တော့မှပရိသတ်ကုသိုလ်ကောင်းမှုတရားများကျိုးစားနိုင်ရပါစေငရဲပေကြီးချောင်းခွင့်နိုင်ကြပါစေဆိုတဲ့ရည်ပဲချက်ဖြင့်ဒီနေ့ခေါ်တဲ့တရားပရိသတ်ဘသူတွေပဲသွားကြမှာလဲပေါ့ဗတရားလေကဲဒါကြောင့်ဆိုလိုက်စမှာအကောင်းတယ်ကအကောင်းပဲဘဝကောင်းတယ်သာသနာတွေ့ရာလူဘဝကောင်းတယ်သာသနာတွေ့ရာလူဘဝကောင်းတယ်ဒါနသီလပြုကြလို့ကွယ်သာသနာတွေ့ရာလူဘဝနိဗ္ဗာန်ဆံများနိုင်ကြတယ်နိဗ္ဗာန်ဆံများနိုင်ကြတယ်အကောင်းတကားကောင်းဘယ်ဘဝကောင်းတယ်သာသနာတွေ့ရာလူဘဝကောင်းတယ်ဒါနသီလပြုကြလို့ကွယ်နိဗ္ဗာန်ဆံများနိုင်ကြတယ်အဘယ်တခါကြပြန်ရခဲ့တယ်အဘယ်မှာပဲတဝဲလေလေနေစဉ်ဒုက္ခခံရလို့ကွယ်နေစဉ်ဒုက္ခခံရလို့ကွယ်ကုသလပြုကမလွယ်တဲ့ကုသလပြုကမလွယ်တဲ့အပေပိဒီတသီဘူဤတရားစီကြီးရိုက်တည်နေပြီတရားစီကြီးရိုက်တည်နေပြီနာကြကြကြဓမ္မပေရိကုသိုလ်ရေမနေပြုသင်မည်သီတော်သမျာကြာရလေပြီလူရှင်အများလူလာကြသည်ဘုန်းတော်မြူလိုအထူးပေါ်သည်ကဘာဟိအေးငိမ့်မဟာစီသီတော်သမ ्या အကြာရလေပြီလူရှင်အများလူလာကြသည်ဘ
သည်ကဗ္ဗဟိအေငိမ့်မဟာစီဧသိတောမေအယံဓမ္မောဗုဒ္ဓေနာကိစ္စာပါတိတောဒေနာသဗ္ဗေဒုက္ခယံဒုဇနာဣဋ္ဌသမိန်တိနောဗုဒ္ဓေနာအရဟံတဆုတယံဘူဂိုင်းတုနိုင်မမြင်ဂေါတမဘုရားရှင်သည်အာကိစ္စာပါတိတောထံကတိုင်းဘုရားပြတ်ပြတ်သာသာတိကရွတ်ဆို၏ဟောကြားအပ်သောအယံဓမ္မောနေမိဇတ်တော်လိုခေါ်ဆိုအပ်တဲ့ဘသူတွေပဲသွားကြမှာလဲလို့အမိပေးထားတဲ့ဓမ္မကထာဒေသနာတော်မြတ်ကိုမေမယငါသည်ဒေသီတော်တို့တကားတကားမာတွေသိစေမတ်စေကြင်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏တေနသောသောရှိဘူးဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင်းသဗ္ဗေကျွမ်းမံအုံသုံးအလုံးစုံကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်အိဒါသမင်းကြီးသောမိမိတို့အတိအတိအလိုရှိအပ်တောင်းတာအပ်သောအိဒါမင်္ဂလာစက်တရေဖြာဖြာတို့နှင့်ပြည့်စုံကြကုန်၏ဖြစ်၍ဒုက္ခယံတုယနေ့ကစာနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စိတ်ရှင်လန်း၍ကြံကြံမှမှချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်း